အဟုတ်ကဲ့ပါအားလုံးပဲမင်္ဂလာပါကျွန်တော်တို့ဒီကနေ့အစီအစဉ်ကကြတော့အဲဒီမြန်ခရစ်တိုကနေပြီးတော့အပတ်စဉ်အစီအစဉ်တင်ဆက်နေကြဖြစ်တဲ့ Sunday Talkie အစီအစဉ်ကို Facebook မှာ live လုပ်မှုအဲ technical error လေးတွေရှိသွားတာကြောင့်ဒီမြန်ခရစ်တိုရဲ့ Telegram group ထဲမှာ community call အနေနဲ့လုပ်လိုက်တာဖြစ်ပါတယ်ကျွန်တော်တို့ဒီတစ်ပတ်မှာဖိတ်ခေါ်ထားတဲ့ guest ကတော့ Legend Strategy Academy ကဆရာကောင်းမြတ်ဖြစ်ပါတယ်ဆရာမင်္ဂလာပါခင်ဗျာဟုတ်ကဲ့ကြားလာပြီဟုတ်ဟုတ်ကဲ့ကြားပါတယ်ဆရာဟိုဆရာအနေနဲ့ပထမဆုံးကျွန်တော်တို့ဒီ community ကိုမိတ်ဆက်ပေးပါအောင်ခင်ဗျာဟုတ်ကဲ့မင်္ဂလာပါအားလုံးနားထောင်နေတဲ့အားလုံးလည်းမင်္ဂလာပါဒီမြန်ခရစ်တိုရဲ့အတမင်နေနဲ့တခြားသက်ဆိုင်တဲ့သူတွေအားလုံးမင်္ဂလာပါကျွန်တော်ကတော့ Legend Trading Academy ဒေါက်တာကောင်းမြတ်ဘုံတို့ပါကျွန်တော်လည်းဒေါက်တာကောင်းမြတ်လို့ပဲတည်ကြပါဘောနော်ဟုတ်ဟုတ်ကဲ့ဆရာဟုတ်မင်္ဂလာပါခင်ဗျာအဲဒါနဲ့ပေါ့ဒီ community မှာနားထောင်နေတဲ့သူတွေတစ်ချက်ပေါ့ကျွန်တော်တို့ mic ကလေးတွေပိတ်ပေးထားပါနော်ဟိုအတန်လေးတွေနှစ်ထပ်ပြန်ပြန်ကြားနေရလို့ပါအဲဆရာကပေါ့ပထမဦးဆုံးဒီကျွန်တော်မေးချင်တဲ့မေးခွန်းလေးရပေါ့ဒီ trading နဲ့ invest ဒီအကြောင်းလေးပေါ့အဲ့အကြောင်းလေးကိုဆရာတစ်ချက်လောက်ရှင်းပြပေးလို့ရမလားခင်ဗျာဟုတ်ကဲ့ဟုတ်ဟုတ်ကျွန်တော်ကတော့ဒီ trading ထဲမှာပေါ့နော်ကျွန်တော်အခုဒီအတွေ့အကြုံရဆိုရင်9နှစ်နဲ့9နှစ်ခွဲဝန်းကျင်8နှစ်နီးနီးပေါ့နော်အဲ့လိုပဲပြောရအောင်ဆို9နှစ်နဲ့8နှစ်ဝန်းကျင်လောက်ဟိုဖြစ်နေပေါ့နော်ဆိုတော့ဟိုဒီရနဲ့ပတ်သက်ပြီးကျွန်တော်တို့ဟိုစပြောဝင်တော့လည်းဟို trading ကကျွန်တော်မြန်မာနိုင်ငံမှာတော်တော်လေးကို develop မဖြစ်သေးတဲ့အချိန်ပေါ့နော်ဆိုတော့ develop ဖြစ်သေးတဲ့အချိန်ဆိုအဲ့မှာလည်းကျွန်တော်တို့တော်တော်လေးကိုခက်ခက်ခဲနဲ့လေ့လာခဲ့အဲ့တော့ဆိုကျွန်တော်တို့ internet တရားသိမရှိသေးတဲ့အချိန်ပေါ့ဟိုအဲ့မှာတော့ကျွန်တော်ကတော့ဒီ trading နဲ့ဝင်လာခဲ့ရလဲခုနပြောသူဟိုအရင်ကြီးတိတက်လို့တော့ဝင်လာတော့မဟုတ်ဘူးเนาะကျွန်တော်ဒီတိုင်းပဲ online မှာဒီပတ်သက်ဘယ်လိုဆိုင်ကောင်းမလဲဆိုတော့ခေါင်းစဉ်အောက်ကနေပဲစပြီးဝင်လာခဲ့တာပေါ့เนาะအဲ့တော့လဲဟိုကိုရှိမှာဒီမှာလောက်တဲ့ဆိုမရှိဘူးအဲ့တော့အဲ့တော့ကတော့ဟို trading နဲ့ investing ဆိုတော့ကျွန်တော်သိပြီးတော့မကွဲဘူးပေါ့နောက်ပိုင်းညမှာဒီလေးလိုင်းနဲ့မှာဟိုတဖြည်းဖြည်းပေါ်ပြီးတော့တိလာရတယ်ပေါ့နော်ဆိုတော့ကျွန်တော်ကြော်ဖြတ်ခဲ့ဟိုလမ်းကြောင်းလည်းဟိုတော်တော်လေးကိုဟိုတော်တော်လေးကိုရှည်သွားပါပေါ့နော်ရှည်သွားတဲ့ခါကျတော့အခက်ခဲတွေရောဟိုအများကြီးပေါ့ကျန်ဆန်းရတော့ဟို trading နဲ့ investing ကဟိုတချို့ကကြောက်တယ်လုံးဝမတူဘူးပေါ့တချို့ကကြောက်တယ်နှစ်ခုလုံးကတိတ်မကောက်လို့ပြောကြတယ်ပေါ့နော်ဒါတော့ကြောက်အမြင်တော့မတူပေါ့ဆိုတော့ကျွန်တော်ကတော့ဟို trading ကဟိုကျွန်တော် theory ရခွဲမယ်ဆိုလို့ရှိရင် shortဒီ short term ပေါ့နော် short term ဘက်ကိုသွားတာပုံများမယ် investing ဆိုတာတော့ကျွန်တော်က long term အနေနဲ့ပဲသွားကြတာများပါတယ်ဟိုကျွန်တော်တချို့ဆိုလို့ရှိရင်ဒီ investing ကိုကျွန်တော် retirement အနေနဲ့ပဲသုံးကြတာလေဟိုတွေ့ဘူးတယ်ပေါ့နော်ဟိုတို့ကတော့များသောအားဖြင့်တော့ဟိုဒီဟာဟိုဒါပိုင်းနဲ့မဟုတ်ပဲနဲ့နှစ်နဲ့ချီပေါ့ဟိုဆိုကြပါဦးကျွန်တော်တို့ဟိုဒီပစ္စည်းတစ်ခုပေါ့နော်ဒီ assets တစ်ခုကိုကျွန်တော်တို့ကဝယ်ပြီးတော့ရင်းနှီးမှန်းလိုက်တယ်အဲ့ရနေမှဟိုအဲ့ဒီဆိုကြပါဦးကျွန်တော်တို့ကအပြိုအင်ချမ်းမြေပဲဖြစ်ဖြစ်ပေါ့ဗျာဒါမှမဟုတ်ကျွန်တော်တို့ဟလာအခုဒီကျွန်တော်နိုင်ငံတကာမှာလဲခရစ်စားနေတဲ့ဒီ crypto currency ရဲ့ဟိုဒီ currency တစ်ခုပဲဖြစ်ဖြစ်ဟိုဘာပဲဖြစ်ဖြစ်ပါဒီရာတစ်ခုကိုကျွန်တော်တို့ကဟိုရင်းနှီးမြှုပ်နှံမယ်ဆိုပြီးတော့စဉ်းစားလိုက်ပြီဆိုတာနဲ့ဟိုအချိန်ကာလတစ်ခုအတွင်းမှာအကျိုးမြတ်ရဖို့ဟိုလုပ်နေတဲ့သူတွေလည်းရှိတယ်အဲ့ဒါတော့ကျွန်တော်ပြောဆို trading ဆိုတဲ့ကောင်းကြောင်တွေရောက်သွားမှာပေါ့နော်အဲဒါမှမဟုတ်ဟိုရတဲ့ငါတော့ဒီရာတစ်ခုကိုဝယ်လိုက်တယ်ကျွန်တော်ကတော့ဒီရာတစ်ခုကိုဝယ်လိုက်တယ်ကျေနောက်9နှစ်ဒါဟုတ်နောက်10နှစ်လောက်မှအေးစေးပြန်ကြည့်အောင်မယ်အဲအဲ့လိုမျိုးလည်းရှိတယ်ကျွန်တော်တို့ဒီ real estate တွေမှာလည်းအဲ့လိုပဲကွဲတာပဲဟိုအခုချက်ချင်းအိမ်ရောဈေးတက်တာနဲ့ရောက်ဝယ်တယ်ပြီးရင်တစ်လားနှစ်လားဒီမှာပြန်ထုတ်ရောင်းနေတူတွေလည်းရှိတယ်ဒါမှမဟုတ်ဟို potential ရှိတယ်ပေါ့နော်ဈေးအစားပေါင်းများစွာတက်နိုင်ခြင်းရှိတယ်ညတဲ့ဒီနေရာတစ်ခုဝယ်ပြောမှရတယ်ငါတော့ဒီနေရာဒီနိုင်ငံဒီမျိုးဟလာအဖွင့်ပြောတော့မှာပဲနောက်10နှစ်လောက်ပါ20လောက်ကြာရင်လည်းကြာမယ်ဆိုပြီးအဲ့လောက်မှပဲငါရဲ့မြေကွက်ကိုငါပြန်ရောင်းလို့မယ်ဆိုပြီးတော့ဒါ investment အနေနဲ့ဟိုရွေးချယ်ထားတဲ့သူတွေလည်းလုပ်နေတဲ့သူတွေလည်းရှိတယ်ဒါပေမဲ့ဟိုတစ်ခုလေကွဲရတစ်ခုတော့ဟိုကျွန်တော်တို့ဒီစီးပွားရေးလောကသူတွေလည်းသိပါတယ်ဟို investing ကတော့ဟိုပိုကတာပေါ့နော်ကျွန်တော်အကြံပေးနေတာ investing ကဟို secondary အနေနဲ့ခုနကျွန်တော်ပြော retirement ပေါ့ retirement ဆိုတာကျွန်တော်တို့အငိမ့်စားပေါ့နော်ဟိုကိုအငိမ့်စားယူတဲ့အခါနောက်10နှစ်လားနောက်နှစ်နဲ့10လားစသဖြင့်အဲ့လောက်ကြာတဲ့ခါမှာဒီကနေအကျိုးမြတ်မျိုးမြတ်ရမယ်ဆိုပြီးတော့မှဟိုရင်းနှီးမှန်းတဲ့သဘောသွားလာပြီးတော့ပို့ပြီးကောင်းမှထင်တယ်ဘာလို့ဆိုတော့စကြဘာလို့ကျွန်တော်ကတခြားဘာလုံးမှမရှိဘူးတခြားဘာလုံးမှမရှိဘူးကျွန်တော်ကဒီရှိတဲ့ပတ်စံဒီဆိုတော့ကျွန်တော်က3,000ရှိရဆိုကြတော့ကျွန်တော်အတီ3,000လင်းနဲ့ကျွန်တော်အင်ချမ်းမျိုးကျွန်တော်ရင်းနှီးမှန်းနိုင်မယ်ဆိုလို့ရှိရင်ဒါတော့ကျွန်တော်မြေဟိုကျွန်တော်နေမှာပေါ့ဗျာဟိုနေမှာကျွန်တော်တို့မြေ2ကွက်3ကွက်လောက်ဝယ်ခြင်းတယ်
ဆိုတော့အဲ့လိုမျိုးဆိုတော့ရင်းညွှန်းနိုင်မယ်ဆိုလို့ရှိရင်ကြတော့ဒီကိုမှရှိရပတ်စံကိုအကုန်လုံးရင်းညွှန်းနိုင်မယ်ဆိုရင်ကြတော့တခြား primary income လို့ပဲခေါ်မှာပေါ့ primary income ဟိုဒါတော့ခုနပြောသလိုပေါ့အချိန်ကာလအတွင်းမှာလည်းဝန်နိုင်ကျဲပြီးတော့ဟိုပေါ်လစ်ခုခုကြောင့်ဖန်ဒမန်တယ်တွေတစ်ခုခုကြောင့်ဝန်နိုင်ကျဲဟိုတက်သွားရင်တော့လေဒါကတော့ရှယ်ပေါ့ဗျာအဲ့ဒါမျိုးဆိုရင်တော့ရှယ်ပေါ့အမဟုတ်လို့ရှိရင်တော့လေခုနပြောသလို ဟိုရှော့တန်းသွားတယ်ရှော့တန်းဆိုရင်တော့မှအထရေးဒင်းအောက်မှာဟိုအမျိုးအစားကလေးမျိုးလောက်ထပ်ကွဲသေးတာဟိုသွားထားပါဆိုတော့ကျွန်တော်တို့ကဒီထရေးဒင်းကနေကျွန်တော်တို့အကျိုးမြတ်ရှာတယ်အဲဒါကျွန်တော်တို့ဆိုလို့ရှိရင်ဒါဒေးထရိတ်တာပေါ့နော်ဒေးထရေးဒင်းနေလုပ်တယ်ဒေးထရေးဒင်းနေလုပ်တယ်ဆိုတာဒီကျွန်တော်တို့ပိုစီရှင်တစ်ခုကိုကျွန်တော်တို့အန်ဒီတစ်ခုကိုဝင်တယ်ဒါမဲ့ကျွန်တော်တို့ဆိ
ထင်တယ်ဆိုတော့ဒီအဲ့နှစ်ခုပဲကွဲကြပါနောက်ခုနပြောဟို trading အနေနဲ့ဟိုလုပ်မယ်ဆိုလို့ရှိရင်တော့ဟိုကျွန်တော်တို့ technical လို့ခေါ်တာပေါ့နော်ဒီ chat တွေဒီဈေးတွေဒီဟာတွေကိုကျွန်တော်တို့ကမကြည့်ပဲလုပ်လို့တော့အဆင်မပြေဘူးဘာလို့ဆိုတော့ဟို trading လုပ်ပြီဆိုတာနဲ့ကျွန်တော်တို့ကဈေးနေပေါ့price action ပေါ့နော်ကျွန်တော်တို့စာအုပ်တွေမှာ price action ဒီ chart တွေကိုကြည့်တက်ရမယ်ဒီ candlestick တွေရှိမယ်ဒီ graph တွေရှိမယ်အဲ့အရာတွေကိုကောင်းကောင်းလေးကိုကြည့်တက်မှဟိုအဆင်ပြေတယ်ပေါ့အဲနောက်တစ်ခုကဟိုခုနပြောဆိုကျွန်တော်တို့ trading မှာတော့မှဟို fundamental တွေ technical တွေကွဲနေသေးတာပေါ့နော်ဆိုတော့ခုနပြောဆို long term သွားကျင်တယ်ဟို PC တစ်ခုကိုကြိုင်တယ်ကိုယ်မှလည်းတခြားအင်္ဂါရှိရင်အဲဆိုရင် trade or investing ဘက်ကိုသွားကျင်သွားလို့ရတယ်တကယ်လို့မဟုတ်ဘူးကွာ short term short term ဆိုရင်ပဲခုနပြောဆိုပေါ့နော်ဟိုချက်ချင်းရေတို့အများကြီးရေလို့ပြောတာမဟုတ်ဘူးကွာဒီကနေ career တစ်ခုကနေဟိုအကျိုးများတစ်ခုလိုချင်တယ်ဆရာကျွန်တော်ကတော့တခြားအလုပ်မရှိဘူးဒါမဲ့ဒီကနေလုပ်ချင်တယ်ဆိုရင်တော့ trading ဘက်ကိုသွားအဲ့ဒါအကောင်းဆုံးပဲမဟုတ်လို့ရှိရင်ဟိုဟိုမြောက်ဒီမြောက်နဲ့ဟိုပတ်စံမရပဲဖြစ်သွားတတ်တယ်အဲ့တော့ကျွန်တော်ကရေရှည်လဲသွားချင်တယ်အဲဒါမဲ့ခုနပြောဆို trading ကလည်းရေရှည်ရောရေတို့ကိုသွားလို့ရနေတာပေါ့နော်ကျွန်တော်ဆိုလည်းခုနပြောနှစ်နဲ့ချီပြီး trading နဲ့မှဟိုလုံနေတာဗောနော်ဆိုတော့ရေရှိရောရေတရောတကယ်ကိုဟို professional ဆန်ဆန်သွားကျင်နေရေတို့ကျတယ်ရမယ်ရေရှိလဲဆက်သွားကျင်နေဆိုရင်ဒါ trading ဘက်ကိုသွားဒါကျွန်တော်ရဲ့အမြင်ပေါ့ဟုတ်အဲ့နှစ်ခုကအဲ့လိုပဲပွဲရဟုတ်ဟုတ်ကဲ့ဆရာဟုတ်ကဲ့ကျေးဇူးပါခင်ဗျအဲဆိုတော့ပေါ့ဆရာကဒီ trading ကိုမှ forex trading ကိုအထက်ကလုပ်တဲ့သူတယောက်ဖြစ်ပါတယ်အဲဆိုတော့ဆရာအနေနဲ့ပေါ့ကျွန်တော်တို့ဒီ forex trading အကြောင်းလေးလဲအခြေခံသဘောတရားလေးတွေပြောပြပါအောင်ခင်ဗျာဟုတ်ဟုတ်ကဲ့ဟုတ်forest trading ကဒါ forest ဆိုတဲ့ FOREX ပေါ့နော် forest ဆိုတာဒီကဟိုအတူကပြောတာဒီကတော့ foreign exchange ပေါ့နော်ဆိုတော့ currency exchange လောက်တာပါပဲဘာမှတော့ဟိုလုံးဝလူတွေစိတ်နေလောကကြီးတခုတော့မဟုတ်ပါဘူးဘာလို့ကျွန်တော်တို့အခုဆိုလဲဟလာတို့ဒေါ်လာဈေးတွေကမောက်ကမဖြစ်တယ်ငွေဈေးတက်ကြဖြစ်တဲ့အခါကျတော့ဟိုအခုမှရှိတဲ့ငွေ currency တခုဘယ်လိုဘာနဲ့ဘယ်လိုလဲရင်ကောင်းမလဲဟလာတချို့ဆိုလဲ currency to currency လဲတချို့ဆိုလဲကျွန်တော်တို့ local currency ကိုဒီ real estate တွေဘက်ကိုလဲတချို့ဆိုဟလာရွှေတွေလဲတယ်စသဖြင့်အကောင်လုံးအချင်းလုံးနေထားတာပဲကိုယ့်ရဲ့လက်ထဲမှာကြိုင်ထားတဲ့ပစ္စည်းတခုကဘလောက်တန်ဖိုးတက်လာသလဲဘလောက်တန်ဖိုးကျသွားလဲဘုံဒီပြီးတော့လူတိုင်းကအချင်းဆိုတာနဲ့အဲလေပေါ့နော်အဲ့ချင်းလုပ်တယ်ဆိုရင်လောကနဲ့ဘယ်သူမှအမှန်တမ်းယူရမကင်းတကယ်ခုနပြောဆို forest ဆိုပြောလိုက်တော့ရုတ်တရက်ကြီးလူတွေကစဉ်းစားသွားတာ forest ဆိုဗမာလေဆိုတဲ့ဟာပေါ့နော်ဆိုတော့ကျွန်တော်တို့ဒီမှာတော့ကျွန်တော် local ဒီမှာအဝဲသလိုဟုတ်လားရွှေတုံးကိုဆိုင်မှာသွားဝယ်ပြီးမှတုံးရကိုယ့်အိမ်ထဲရောက်လာပြီးတော့အိမ်ပြန်မိယူလာတာမျိုးပါ physically ကမြင်ရမှာပေါ့
ကျွန်တော်တို့ဒီ foreign exchange ဆိုတာကျွန်တော် digital market ပေါ့เนาะ digital market မှာကျွန်တော်တို့ကဒီ currency တစ်ခုနဲ့တစ်ခုဟိုဆိုကြပါစို့ကျွန်တော် euro နဲ့ usd ဆို euro usd ပေါ့အမှန် australian dollar နဲ့ usd ဆိုတဲ့ aud usd ပေါ့စသဖြင့် currency major တွေလည်းရှိရယ် minor တွေလည်းရှိရယ်အခုဆိုအများကြီးပဲပဲတွေอ่ะဆိုတော့ဒီ currency pair တွေတစ်ခုနဲ့တစ်ခုကျွန်တော်တို့ကဒီ exchange လုပ်တဲ့ဟို digital market ကြီးပေါ့เนาะဆို online ပေါ်မှာပဲ exchange လုပ်ကြတာအဲအဲ့လိုလုပ်ဖို့အတွက်ဆိုရင်များသောအားဖြင့်တော့ဟိုကျွန်တော်တို့ deposit တွေဟိုကိုယ်မှရှိတဲ့ဘယ်လိုပြောရမလဲအကုန်မဟုတ်ဘူးပေါ့နော်ကိုရှုံးရှုံးခံနိုင်တယ်ဘာလို့လဲဆို online ဆိုတော့ digital ဆိုတော့ platform ပေါ်ရောက်ပြီဆိုတော့ねကျွန်တော်တို့က risk တစ်ခုတော့အငြင်းကောင်းနေတော့ရှိရမှာပေါ့ဟို 100% safe ဖြစ်တာရှိတာဆိုတော့ဟိုကျွန်တော်တို့ online နဲ့ဒီ digital trading မှာတော့ safe ဖြစ်တယ်လို့ပြောလို့ရလောက်အောင်တော့ဟိုကို level တစ်ခုရောက်ရင်တော့ relatively safe ဖြစ်တယ်လို့တော့ပြောလို့ရတယ်အဲကိုကဆိုကြပါဆို broker ကြီးပေါ့နော်ပွဲစားကုန်ပြောမှလို့ပြောမှဆိုရင် broker ကြီးကောင်းတယ်အဲဒါမှမဟုတ်လို့ရှိရင်လည်းတခြားတကယ်ကိုကြီးတဲ့အလားဟို fund management တွေရှိပါအောင်နိုင်ငံတိုင်းမှာပုံဖွင့်ပြောပါဗျာဆိုအဲ့လိုမျိုးကုန်ဒီအကြီးကြီးရှိတယ်နောက်ဒါအဲ့မှဆိုရင်တော့ relatively safe ဖြစ်တယ်ပေါ့ 100% ဆိုတော့ဘယ် business မှာမရှိရတော့ကျွန်တော်က 100% safe ဖြစ်တယ်လို့ပြောခြင်း relatively တော့ safe ဖြစ်တယ်အဲ့တခုပေါ့နော်ကျွန်တော်ဟို forex ဆိုတော့ဟိုမျိုးကျွန်တော်တို့ဟို fund ဒီဟာလာဟိုဒီ money changer တွေရှိသွားပြောမှဟိုကိုကိုယ်တိုင်ငွေသွားမလဲတာပဲရှိတယ်ဟို online နေအမြဲတမ်းကျွန်တော်တို့က currency တစ်ခုနဲ့တစ်ခုကို exchange လုပ်နေရတယ်ကျွန်တော်တို့ currency တစ်ခုနဲ့တစ်ခုကို trade လုပ်နေရတယ်ဒါပဲနည်းနည်းလေးသဘောတရားလေးနည်းနည်း꿰ွားတယ်ဟိုကျွန်တော်တို့အပြင်မှာလို့ physically ကိုပစ္စည်းတစ်ခုရှိစရာမလိုဘဲနဲ့ကျွန်တော်တို့ဒီမှာဟို margin တစ်ခုပေါ့နော်တို့တောင်းတဲ့ margin တစ်ခုကိုကျွန်တော်က deposit နေနဲ့ထည့်ထားပြီးရင်အဲ့ဒီ margin ကနေယူပြီးတော့မှကျွန်တော်တို့ကဒီဟာကိုအကျိုးမြတ်ရှာတဲ့ဟို financial market တစ်ခုပါပဲဟုတ်ဟုတ်ကဲ့ဆရာဆိုတော့ဗောဒီ trading ဆိုတာကိုအမွေဝမ်းကြောင်းလုပ်ငန်းတစ်ခုအဖြစ်ရက်တီလို့ရသလားဗောအဲပြီးတော့ရက်ကောရက်တီတင်သလားဆရာရဲ့အမြင်လေးကိုလည်းဝင်မြောက်ပေးပါအောင်ခင်ဗျာဟုတ်ကဲ့ဟုတ်အဲအဲ့ဒါတော့ personal preference ဗောနော်လူတယောက်ချင်းစီရဲ့ဟိုအကြိုက်ပေါ်မူတည်ပြီးတော့ကွဲနည်းနည်းလေးကွဲပြားသွားမယ်လို့တော့ထင်တယ်ဟိုအဲ့တမင်းရောက်ပြက်ရက်တီလို့ရဆိုတော့ရက်တီလို့ရပေါ့ရက်တီလို့ရလဲကျွန်တော်တို့အခုလောနေရက်တီနေအောင်ရက်တီလို့ရလဲကျွန်တော်လည်းတခြားလုပ်ပြန်လို့လုံးလုံးပဲအရင် career တစ်ခုကိုပြန်သွားနေရပြီပေါ့ဟိုကျွန်တော်တို့ဒါနဲ့တော့ရက်တီနေအောင်ဆိုတော့ဒါပေမဲ့ခုနကဘယ်သူတိုင်းကိုလာဒီရကောင်းတယ်ဟိုဒီမှာလာရက်တီဆိုတော့ကျွန်တော်ကတော့ပြောမလို့ဒါတော့ဟိုကိုယ့်ရဲ့ risk နဲ့ကိုယ့်ရဲ့ဟိုလုတ်ချင်တဲ့ဟာနဲ့ကိုယ့်ကိုချိန်ပြီးတော့လုပ်ရပါတော့เนาะဆိုတော့ရက်တီလို့ရလားဆိုတော့အမှန်တိုင်းပြောရတယ်ပဲပြောရမယ်ဟိုလုတ်တင်တလားဆိုတဲ့ဟာတော့ခုနကပြောဆိုပါတော့ကိုကဘာဖြစ်ချင်တာလဲပေါ့ဘူတည်ပြီးတော့အဖြေအများကြီး꿰သွားတယ်ဆိုကြပါစို့ကျွန်တော်တင်တယ်ပေါ့နော်ကျွန်တော်တို့ဒီ legend training မှာကျွန်တော်တင်းရှိရောဆိုတော့ legend training เนี่ยဟိုတင်ရလာတက်တဲ့သူပဲဖြစ်ဖြစ်ဟိုမိတ်ဆွေတယောက်ကကျွန်တော်အကျဉ်းလာတောင်းတာဖြစ်ဖြစ်ပေါ့နော်ဟိုလုတ်တင်သလားဆိုလို့ရှိရင်ကျွန်တော်အမြဲတမ်းပြန်မေးလေးရှိတာဟိုဘာလုတ်ချင်တာလဲပေါ့ဘူတည်ပြီးတော့စကားရမ်းပြောသွားတယ်တချို့ကကြတော့ဆရာကျွန်တော်ကဟို daily ဟိုဂျေဂျိုး employee ပေါ့နော်ကျွန်တော်တို့ employee ဖြစ်တယ်ကျွန်တော်တို့မှာ daily job ရှိရယ်ဟိုကျွန်တော်တို့က trading ကိုဒီ forest ကိုပဲဖြစ်ဖြစ်တော့ဒီ trading ကိုကျွန်တော်က secondary career အနေနဲ့အရန်ပေါ့နော်ဒုတိယဟိုဝင်ဝင်လမ်းကြောင်းအနေနဲ့ကျွန်တော်တို့ကရက်တည်ရှင်တယ်အဲအဲ့ဆောင်မျိုးဝင်လာတဲ့တွေ့လည်းရှိတယ်အဲ့လိုမဟုတ်ဘူးအဲဒါကျွန်တော်လိုပဲကျွန်တော်တို့ယူမိုက်တဲ့နေရာမှာပါတယ်ယူမိုက်တဲ့နေရာပါဆိုတော့ကျွန်တော်တို့ကဟိုအလုပ်တစ်ခုကိုဟိုလုပ်မယ်ဆိုလို့ရှိရင်ကျွန်တော်တို့ကဟိုအမသာကပုံလို့ဘေးနော်ဟောက်ဖြက်လောက်တာမြင်ရတယ်ကျွန်တော်ကတော့အရင် risk ရန်ငိုင်းလို့ကိုပဲဒီလိုလောက်တယ်ဟို risk တိတ်မများအောင်ဆိုရင်တော့တို့ကတိတ်ဟိုအောင်မဖြစ်ဘူးအဲကောင်းတော့ကောင်းလားဆိုတော့လေဟိုလွဲရင်တော့သွားယူပါဗျာတစ်သိပြခုပြပေါ့အဲအဲ့လိုမျိုးကျွန်တော်တို့ကဒါအရင်နဲ့ကျွန်တော် risk taking behavior လည်းရှိနေတော့ဒါပါတော့ဆိုတော့ကျွန်တော်တို့ဆိုလို့ရှိရင်ဒီဟာကိုဟို main gear အနေနဲ့ရွေးချယ်လိုက်တယ်ပေါ့နော်ဆိုတော့အားလုံးလည်းကျွန်တော်အကြောင်းသိရလို့ရှိမှာမသိရအောင်ရှိရရှိရင်လည်းရှိမှာပေါ့နော်ဆိုတော့ကျွန်တော်ဒီဟိုဆရာဝန်ဆိုတဲ့ဟို career တကူကနေကျွန်တော်ဒီ career တကူဘာမှမသိပဲနဲ့ကျွန်တော် change တာဘာမှမသိပဲနဲ့ဆိုတော့သိရောသိပါရဲ့ဒါပေမဲ့ဟိုကိုကအဲ့တုန်းကကိုသိရထင်လိုက်တာပေါ့နော် okay ငါဒီလောက်သိလို့ရှင့်ရင်ဟာလာ market ကငါဒီလောက်ကြီးချက်လို့ရှင့်ရင်ရပြီငါရှားသားလို့ရပြီတခါမှလည်းပတ်စံမရှာဘူးဒါပေမဲ့ရှားသားလို့ရပြီဆိုပြီးတော့အေးပေါ့ငါလုပ်ရင်တော့လုံးနိုင်မှာပဲလေဆိုရဲတွေးတခုနဲ့ကျွန်တော် change လိုက်တာဒါမှန်တယ်ပြောပြ change လိုက်တယ်ဆိုတဲ့အချိန်မှာအဲ့မှာဆက်ပြီးတော့ဟိုတော်တော်ဟိုကျွန်တော်တို့ဘန်လာတဲ့ကြောင့်ရေကြီးရောတာပေါ့နော်တခါလေအဲ့ဒီမှာဟိုကက်နိုင်တက်တာပေါ့ကက်တိုင်တက်တာဥနာတို့သူကြည့်ကြည့်ကိုလည်းမတ်ကတ်တယ်လေတကယ်လဲဝင်လဲဝင်လာအောင်ဒီလောက်ကနေအကျိုးမြတ်ရှာဖို့ဆိုရဲဟာကြီးရတယ်တားကြီးတို့မှာခက်ခဲနေနေဝါးဆိုလို့ခံရတယ်ဟိုကျွန်တော်တို့အပြင်မှာတီးတဲ့လောက်မရိုးရှင်းဘူးအဲ့လောက်ကြီးလွယ်ကူမနေဘူးအဲ့တော့ကျွန်တော်တို့ကလည်းဟို
ဟိုဒီဟာနဲ့လည်းဘာမှောက်တလုံးမှမဆိုင်တဲ့ carry ကနေဒါတဲ့ခါကျတော့အဲ့မှာတိုင်နေဘက်ကောအဲ့တော့ကျွန်တော်အချိန်မှလည်းမေးဖို့ကလည်းကိုရှင်မှလည်းဘာမှမရှိဘာမှမရှိဆိုတော့ဟာနေမှဆိုတော့ငါတို့ TV ထင်တယ်ကျွန်တော်ကခုနပြောသူပါတော့ကျွန်တော်ကစိတ်တစ်ခုပေါ့အဲ့တော့ငါတို့ဒီဟာကိုတော့ရွေးချယ်ခဲ့ပြီရမြင်အောင်ငါတရားအောင်မြင်အောင်လုပ်မယ်တခုတနည်းအရတော့ငါရအောင်လုပ်မယ်အောင်မြင်အောင်လုပ်မယ်ဆိုတော့ဒါကျွန်တော်ကလုံးဝခြေစုံပြစ်လွယ်နေမှာပါတယ်အဲ့တော့ရွေးချယ်ခဲ့တဲ့အရာတစ်ခုကိုနောက်ပြန်မလှည့်ဘူးအဲ့တော့ဒီဆရာဝန်ဆိုတဲ့ကေကြောင်လည်းငါပြန်လုပ်မလုပ်ချင်လို့ထွက်လာပြောတယ်မှာငါမလုပ်တော့ဘူးအဲ့တော့ငါဒါအောင်မြင်အောင်လုပ်မယ်ကျွန်တော်မှဟိုနောက်ပြန်လှည့်ကြလမ်းမရှိဘူးဟောကျွန်တော်ကခုနကပြောဆိုဘေးနာဖောင်ဖျောက်လေဖောင်ဖျက်ခဲ့ပြီဟိုဒီပြန်သွားလို့မရတော့ဒီပင်လယ်ဘက်ကိုအဲ့တော့ကျွန်တော်ကုန်းပေါ်ဆက်တက်ဖို့ပဲရှိတော့အဲ့တော့ကျွန်တော်ကတော့ဒီကိုတိုးလာခဲ့တာဗောနော်ဆိုတော့ဟိုအဲ့အနေမှာနှစ်တော်ကြာခဲ့တယ်ဗျနှစ်တော်ကြာခဲ့တယ်ဆိုတော့ကျွန်တော်ဟို trading မှာလေဟိုကျွန်တော်အပြင်ကလူတွေလဲtrading ဆိုတာအကောင်လုံးတူတူပါပဲဟို forex ဟို stock ပဲဖြစ်ဖြစ်အဲနောက်ခုဆိုလဲဟာလာဒီဟို cryptocurrency လဲဟို trading နဲ့ပတ်သက်တာအများကြီး develop ဖြစ်နေပြီးတော့ဟိုဘယ်လိုပဲဖြစ်ဖြစ်ဒီ trading တစ်ခုကနေ consistently ပေါ့နော်ဟိုအကျိုးမြတ်ကိုတကယ်ကို consistently အကျိုးမြတ်ရှာနိုင်ဖို့ profitable ဖြစ်ဖို့ဆိုတာကကျွန်တော်တို့ကဟိုတော်တော်လုံးရအဲ့မှာကျွန်တော်တို့ကလဲတော်တော်လုံးခဲ့ရအဲ့တော့အဲ့ဒီအကျိုးမြတ်တစ်ခုမြင်ဖို့ဆိုကျွန်တော်တို့ကခုနပြောဆို trading system လည်းမရှိဘူးဟိုဘယ်ညမှာဝယ်တဲ့နဲ့ဘယ်ညမှာရောင်းတဲ့နဲ့ဘယ်ညမှာဆိုရင်တော့ထိုင်ကြည့်တဲ့စသဖြင့်လုံးဝတိကျတဲ့ rule တွေကျွန်တော်မရှိဘူးကျွန်တော်တိရသည်ဟိုဒီ market က candle set တွေရှိတာကျွန်တော်သိရယ်ဈေးအတက်ကြရရှိတာကျွန်တော်သိရယ်ဝယ်လို့ရရောင်းလို့ရကျွန်တော်သိရယ် support resistance တော့အဲ့တော့ကျွန်တော်ကြွမ်းကျင်ဆိုတာမစွဲတော့ဘူးဒါမှန်တယ်ပြောပြဟိုဟိုဒီ price level တော့ကျွန်တော်ကောင်းကောင်းမသိဘူးဒါမှခုနကဟိုတကယ်ဟိုအကျိုးများရဖို့အဲ့တော့အတိုင်းခက်ခဲခဲ့ပေါ့နော်ဆိုတော့ကျွန်တော်နှစ်နဲ့ဟိုမှဟိုအပွင့်လေးပြောရမှာဆိုလို့ရှိရင်၄နှစ်လောက်ထိအောင်ကျွန်တော်အကျိုးမြတ်တစ်ခုကိုကောင်းကောင်းမြင်ရအောင်တော်တော်ခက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 ်ရှာခဲ့ရတယ်။အဲဒါမှခုနကပေါ့၄နှစ်လောက်ကျွန်တော်ရင်းပြီးသွားတဲ့ခါကျတော့ကိုကတော်တော်လေးကိုလည်းကျွမ်းကျင်ပြီးတော့လည်းခံခဲ့ရပြီပေါ့နော်။ခံခဲ့ရပြီပြီ။ဘာဖြစ်တော့ခုနကလည်းကျွန်တော်ကြောင့်အတိပါမှာဆိုကျွန်တော်ဟိုကလည်းဟိုတာမန်မိသားစုကမွေးဖွားလာဗျာ။ဟိုတာမန်မိသားစုကမွေးဖွားလာတယ်။အဲ့တော့ဟိုအင်းကြီးလည်းကို့မှာမရှိတော့ကို့မှာဟိုဝင်တန်းလုပ်ခဲ့တော့ကချစ်ချစ်ကိုစုလာတဲ့ဟိုပတ်စံတွေနည်းနည်းနဲ့ပဲကျွန်တော် trading account မှာတကယ်တိတိလေးဒေါ်လာ900လား1000မှထားပါဒေါ်လာ900 1000ဝန်းကျင်လောက်ပဲရှိတယ်အဲ့ဒီ account လေးနဲ့ဟိုတမိုင်းဝိုင်းချောင်းပြုတ်ဖို့ဆိုတာဟိုကျွန်တော်တို့တကယ်တမ်းကျတော့တကယ်လက်တွေ့လုပ်ကြည့်လိုက်တဲ့လူတွေကဟိုတိလာတဲ့အချိန်မှာတော်တော်ခက်ခဲလောရတယ်ဆိုတာတိလာတယ်ပေါ့နော်ဆိုတော့ဟိုတမိုင်းဝိုင်းချောင်းပြုတ်ဖို့ကခုနကပြောဆိုကိုရွေးချယ်လမ်းကြောင်းပေါ့အများကြီးမှူတည်သွားတယ်အဲအဲ့လိုပြောလို့လည်းဆရာရိုင်းခက်ခဲနေတော့ဆရာမလုပ်တော့ဘူးအဲ့လိုလိုလည်းမဟုတ်ဘူးပေါ့နော်ဟိုအခုကတော့ဟိုကျွန်တော်တို့တင်ရသူတွေပဲထားပါတော့ကျွန်တော်တင်ရကျွန်တော်တို့ပြေဆိုလဲတို့ရှိမှကျွန်တော်ရှိရတယ်တို့ရှိမှကျွန်တော်ရှိရကျွန်တော်ကတော့ဟိုကောင်းရင်လည်းကောင်းတယ်ပြောပါမကောင်းရင်လည်းမကောင်းပြောပါဟိုကျွန်တော်ကတော့အရှိရလည်းသွားနေအောင်နော်ကိုအရှိမှတော့လူမှမရှိတော့ပြောမဲ့တယ်မရှိတော့ကိုကတော့ဟိုအရန်ကိုဟို risk ယူလိုက်ရပေါ့အဲ့ဒါတခုပေါ့အဲဒါပဲခုနကပြောဆိုပေါ့နော်ကျွန်တော်တင်ပါလေအခုဆိုရင်ဟလာဟိုခုနနေလည်းပြောပါမှာအဲ့ဒီအကြောင်းကျွန်တော်တို့အခုဆိုလို့ရှင်ဟိုကိုကျွန်တော်လိုမျိုးပေါ့ဗျာတာမန်မိသားစုကလာတယ်ဟိုရင်းနှီးဖို့ပတ်စံမရှိဘူးဒါမဲ့ဟိုအရန်ချစ်ကျင်တဲ့ရှိတယ်ကြိုးစားကျင်တဲ့ရှိတယ်ငါချမ်းသာအောင်လုပ်မယ်ဒီ trading ကနေငါဟာလာဟိုမီလီယံနာဖြစ်အောင်လုပ်မယ်ဆင်းပါတော့အဲအဲ့ဒါမျိုးဆိုလို့ရှင်ဟိုပြောနေချက်တွေအများကြီးအခွင့်အရေးတွေငါကြီးအခုဆိုပေါ်လာပြီလားဒါတော့မှဟို2000ပြည့်နေ2020နောက်ပိုင်းမှာပေါ်လာအရင်တော့အဲ့အခွင့်အရေးတွေမရှိအခုဆိုအများကြီးပေါ်လာအဲ့တော့ကျွန်တော်တို့ကအကောင်လို့ကျွန်တော်ဟို full time ပေါ့နော်ဆရာကျွန်တော်လိုမျိုးဒီ career တစ်ခုတည်းကိုဒီ trading ကိုမှ trading ဆရာဟိုကျွန်တော်တို့ကတော့မရရအောင်ချမယ်ဆိုတဲ့သူတွေရှိမရရအောင်လုပ်မယ်ဆိုတဲ့သူတွေရှိဟိုဘယ်နိုင်ငံမှာပဲနေနေပေါ့နော်ဆိုတော့အဲ့လိုလူမျိုးတွေဆိုလို့ရှိရင်တော့ဟိုအကောင်းဆုံးကတော့ကျွန်တော်တို့ကဂျိန်းနေပေါ့ဒီမှာအောင်မြင်အောင်လုပ်ရမှာအဲ့တော့ကျွန်တော်တို့ဒီဒီဟာနဲ့ကိုဂျိန်းနေပေါ့အတန်မေးဝမ်းချောင်းကိုပြုတ်နိုင်အောင်လုပ်ရမယ်ဒီကနေကျွန်တော်အင်ကန်းဝင်အောင်လုပ်ရမှာဝင်ဖို့ဖြစ်နိုင်လားဆိုတော့အများကြီးဖြစ်နိုင်မှာကျွန်တော်တို့လည်းအခုလုပ်နေတာပဲကျွန်တော်လည်းအရှိရတယ်အကုန်လုံးတောက်လျှောက်ကိုလမ်းနေဖောက်ပြီးတော့လုပ်နေတာပဲအဲ့တော့အသိင်းဝင်တော့လုပ်လို့ရလားဆိုရင်တော့ကျွန်တော်ကတော့ရတယ်ပဲပြောရအောင်ဟုတ်ဟုတ်ကဲ့ဆရာဟုတ်အဲဒါဆိုရင်တော့ဟိုတော်များများလည်းအဲပြောမလဲအသိဉာဏ်တစ်ခုခုတော့ရလိုက်မယ်လို့ကျွန်တော်ထင်ပါတယ်ဆရာဆိုတော့အရင်နေ့ဆရာတို့စခဲ့တော့ဆိုရင်အရင်နေ့နည်းနည်းနဲ့စခဲ့တယ်ဆိုတာလည်းသိလိုက်ရတယ်ပေါ့ဆိုတော့ဟုတ်ကဲ့အဲအခုဒီ trading လမ်းကြောင်းကိုဝင်မဲ့သူတွေပေါ့ဒီအရင်နေ့မရှိဘဲနဲ့စလုပ်လို့ရတဲ့ program တွေဆိုတာလည်းပေါ်လာပြီလို့ကျွန်တော်တို့သိထားရတယ်ပေါ့နော်အဲပြီးတော့အရင်တော့ဆိုရင်တခုခုပညာရေးတခုခုလေ့လာမယ်ဆိုတော့အရန်ခက်ခဲတဲ့အခြေအနေမှာရှိရပေါ့အခုဆိုရင်အဲ online ပညာအနေနဲ့အစလေ့လာလို့ရနေကြရပေါ့နော်အဲဆိုတော့ပေါ့ဒီအဲ့ဒီအရင်နေ့မလို့ဘဲနဲ့ trader တယောက်အောင်မြင်တဲ့ trader တယောက်အဖြစ်ရက်တည်လို့ရတဲ့ program အကြောင်းလေးလည်းဆရာပြောပြပါအောင်ခင်ဗျ
ဟုတ်ဒါတော့ကျွန်တော်တို့ဒီနေ့သွားတဲ့ topic ရဲ့ဟို sketch ဒီ curriculum နဲ့ main category တစ်ခုပါဆိုတော့ခင်ဗျာဟိုဒီခုနကကျွန်တော်ပြောဆိုပါတော့2020အမှန်တော့ဒီပြောမှာ2020ဘိုင်းမှာပဲပြောရတော့မှာပေါ့ကျွန်တော်တို့ covid first wave တုန်းကတော့မှအဲ့ဒီ program တွေကရှိတော့ရှိတယ်ဒါပေမဲ့အရင် develop မဖြစ်သေးဘူးသူတွေလည်းအရင်မသိကြသေးဘူးဟိုအရင်ဟိုတောင်းနေတွေ့လည်းမရှိသေးဘူးเนาะကျွန်တော်တို့လည်းအဲ့တုန်းကဟိုကြားတော့ကြားဘူးနေလုံးပေါ်လာတော့သိတယ်ဒါပေမဲ့ဟိုမ try ဖြစ်သေးဘူး try ဖြစ်သေးတာခုနကကျွန်တော်တို့အများနဲ့စဉ်းစားရတယ်လေကိုရီးယားဟိုလုံးမယ်ဆိုလို့ရှိရင်လည်းတစ်ဆုံးလောက်ရတာဆိုတော့ဟိုဒီဟာကတကယ်ဟုတ်ပေးရဟုတ်ရဲ့လားတကယ် scan ဖြစ်သွားရင်ဘယ်လိုမှစားစီအများတွေးတော့ရပါဘူး online ဆိုတဲ့ဟာအများနဲ့ဟိုလိမ့်နေသူကအများရှိနေတာဖြစ်လို့ကြောင့်ဒါပေမဲ့ဟို2020နောက်ပိုင်းမှာ2020 2021အဲ့မှာတကယ်ဟုတ်နိုင်ငံခြားတွေမှာဟိုတကယ်ဟိုရိုင်း develop ဖြစ်လာတဲ့ program လေးတစ်ခုရှိတယ်။ဒီကတော့ဟို funded challenge လို့ခေါ်တာပေါ့နော်။ funded ဆိုတာတော့ဟိုကျွန်တော်တို့ဟိုပတ်စံထည့်ပေးတာပေါ့။တဲ့ပြောမှာဆိုကျွန်တော်တို့ပတ်စံထည့်ပေးတာ။ပတ်စံထည့်ပေးတဲ့ program လို့ပဲပြောရတော့ပေါ့နော်။အဲ့တော့လူတစ်ယောက်ကအဲဒါမှမဟုတ် trader တစ်ယောက်ကပေါ့နော်။ဟို skill ရှိတယ်။ဒါသာပါတော့ကျွန်တော်နဲ့ပဲပြောပါမယ်။အဲ့တော့ကျွန်တော်မှခုနကပြောလို့ဟိုငွေကြေးတွေကျွန်တော်အများကြီးတကယ်လည်းမရှိပါဘူး။တကယ်ဟိုမရှိရ။မရှိတဲ့အခါကျတော့ဒါပေမဲ့ကျွန်တော်တို့ဟို trading မှာ9နှစ်6နှစ်တန်းလောက်ရှိတာလေအဲနောက်ပိုင်းအရန်ကြိုးစားဖြစ်တယ်အရန်ကြိုးစားတော့ဟိုကျွန်တော်ကိုယ်ပိုင် trading system ဆိုတာကြီးကောင်းကောင်းကြီး develop ဖြစ်လာတယ်အဲ profitable လည်းစဖြစ်နေတဲ့အချိန်မှာကိုယ့်ရဲ့ကိုယ်ပိုင်ပတ်စံငါဒီကျွန်တော်တို့ဟိုမရှိရှိရချစ်ချစ်ကုတ်ကုတ်လေးထည့်ပြီးတော့လုပ်တိုင်းဟာဟိုစပြီးတော့ grow တော့ဖြစ်နေပြီဒါပေမဲ့ဗျာဟို profitable ဆိုပြီးတော့မှဟိုဖြစ်တော့ဖြစ်နေပြီဒါပေမဲ့ရာခိုင်နှုန်းကျွန်တော်တို့ဟိုကိန်းကနေနေရတော့ဟုတ်တယ်ဒါပေမဲ့ကျွန်တော်တို့အပြင်မှာသုံးဖို့ဆွဲဖို့living တစ်ခုလုပ်ဖို့ career တစ်ခုအနေနဲ့လုပ်ဖို့ကြတော့ကျွန်တော်တို့ကဟိုရတယ်ဆိုရပါမှာကျွန်တော်ကအဲအကောင့်တေးထောင်ငန်းလောက်တော့ဗောနော်ဒေါ်လာကျွန်တော်က800ထောင်နဲ့တထောင်လောက်ကနေစပြီးတော့တော့လုပ်လိုက်တာ9နှစ်6နှစ်လောက်ဆိုတော့ဟို1000နီးပါးလောက်ဖြစ်လာဗောနော်ဆိုတော့အဲ့ရကနေခုနကပြောဆိုကျွန်တော်တို့ကဟို trading မှာလဲကျွန်တော်တို့ခလာကာစီနိုတွေလို့ဒီ gambling တွေလို့မျိုးဖောင်တိုင်းဆိုပြီးတော့မှဟိုခဏန်းတလုံးပြစ် all line လို့လည်းမရပြန်ဘူးဘာလို့လဲဆိုတော့ problem ကြီးဆိုတာဖြစ်နိုင်ကြီးဆိုတာအများကြီးရှိအဲ့တော့ဟိုတည်ကြရဲဆိုတာဘာမှမရှိတဲ့ကျွန်တော်တို့ကဒီအဟေလုံးတွေလုံးတဲ့အခါမှာကျွန်တော်က risk management ဆိုတာကိုယ့်ရဲ့ဒီဆုံးရှုံးနိုင်တဲ့ပမာဏတခုကျွန်တော်တို့ကဒီ entry တစ်ချောင်းချင်းစီတိုင်းပေါ့နော်ဒါပေါ့ဒီ trade position တစ်ချောင်းချင်းစီတိုင်းကျွန်တော်တို့က manage လုပ်တာအဲ့တော့ကြောင့်မလို့ခုနပြောသလိုအပြင်မှာလည်းတခြားလူတွေတည်ကြမှာပါ trading မှာရေလို့တော့မဟုတ်ဘူးဟိုတခြားလာတော့ crypto တွေမှာလည်း percentage ပေါင်းထောင်နဲ့တောင်းနဲ့ချီဟိုတဲ့မှာဖြစ်ထွန်းသွားတဲ့ဟာကြီးရှိတာပဲဟို training မှာလည်းအဲ့လိုတချောင်းလောက်ကိုကင်ဝင်ထည့်လိုက်တဲ့ဟာကြီးက overnight ရဲ့ပြီးတော့ပတ်စံတော်တော်များများရသွားပဲရှိတယ်ဒါပေမဲ့အဲ့ overnight ပေါ့နော်ကျွန်တော်တို့က overnight risk ဖြစ်တယ်ဆိုတာကြီးကဟိုကျွန်တော်တို့ကတော့ဟိုမဖြစ်နိုင်ဘူးလို့ပဲထင်တယ် overnight risk overnight ချမ်းသာသွားတယ်နောက်နေ့ပြန်ကုန်တာပဲအဲ့တော့ဟိုတန်တရားပြန်လဲသွားမှာပဲအဲ့တော့ဒီမှာကျိုးမြန်ရှာခြင်းတကယ်ကို consistent ဖြစ်ရမယ်discipline ရှိရမယ်။ငါ trading system နဲ့ရှိရမယ်။အဲ့မှာမှဟိုကျင်းနေပေါ့အကျိုးမြတ်ကဖြည်းဖြည်းစီတက်လာ။အဲခုနပြောသူပေါ့နော်။အဲ့လိုတက်လာတဲ့အချိန်မှာကျွန်တော်တို့ကလေဟိုကို့မှာရှိရပတ်စံလေဒီကံပြောမှာဆိုအချိန်မှာလုံနေတဲ့သူတွေနဲ့ဆာအများကြီးနေတယ်။အဲ့မှာကျွန်တော်စပြီးတော့ဖယ်မှာစပြီးတော့စိတ်ဝင်စားတာလေဆိုတော့ဟိုကျွန်တော်လည်းဆက်စုသမားပါ။ဆက်စုသမားဆိုတာဟိုနိုင်ငံသားရဲ့ဟို trading community နဲ့လည်းကျွန်တော်ကဟိုဆက်တည်တယ်ဟိုအင်္ဂလန်လူရင်းနဲ့ဆိုတော့ကျွန်တော်တည်လိုက်ပြန်ပြီဟိုလူနဲ့လည်းတည်လိုက်တယ်အမှန်တော့ကိုက like ပြီးတော့အောက်ကျိုးခံပြီးတော့ကိုကအကုန်လုံး like ပေါင်းတာပေါ့နော်ဆိုတော့အဲ့လိုသူတို့တွေဆိုလို့ရှိရင်ဗျာနိုင်ငံဒီမှာအရန် develop ဖြစ်တဲ့ခါကျတော့သူတို့တွေဆို fund manager level ကျွန်တော်နဲ့လုံခဲ့3နှစ်တည်တော့ fund manager level ရောက်နေပြီဟိုသူတို့ရဲ့ trade balance ပေါ့နော်ဒီ account size ပဲထားပါလို့ရိုးရှင်းပါ account size ကြည့်လိုက်လို့ရှိရင်ကဟိုဒေါ်လာ3000ဆိုတာအနည်းဆုံးဒီဒေါ်လာ2တန်း3တန်းကင်ထားတဲ့လူတွေရှိရယ်5တန်းကင်ထားတဲ့လူတွေရှိရယ်အဲ့ဒီအကောင့်ဆိုင်ကြီးတွေ့တော့တော်တော်လေးမျိုးလုံးပြူရယ်ပေါ့နော်ဒီကုန်းကြီးသူတို့ကြီးဒီပတ်သက်နေဘလို့များရှာလဲပေါ့နော်ဘလို့ကြီးအဲ့လိုများရလာလဲပေါ့သူတို့လည်းခုနကသူတို့နိုင်ငံမှာ legally ဖြစ်တဲ့ကြောင်းသူတို့ကဒီဟာကိုသူတို့ကြီးဟို management funds တွေသူတို့ကုမ္ပဏီထောင်တယ်သူတို့ရှိကို investor တွေကပတ်စံတွေထည့်တယ်သူတို့ရဲ့ portfolio တွေပြရတယ်အစသဖြင့်ပေါ့နော်သူတို့ကြီးဘလောက်ကျူးမြတ်ရှာနိုင်ပါလဲငါကျူးမြတ်ရှာမနက်လရှိပါပြီငါတို့ကဒီ trading မှာရက်တင်စသဖြင့်လူမျိုးတွေနဲ့ဟိုလုံးကြရပေါ့နော်အဲ့မှာအကျိုးမြတ်တွေအေးရှားကြရပေါ့အဲ့တော့ဟိုအကျိုးမြတ်တွေဆိုတာလဲဟိုကြည့်လိုက်မယ်ဆိုလို့ရှိရင်တကယ်လို့အများကြီးပဲအဲ့တော့ကျွန်တော်တော်တော်လေးငြင်းလုံးပါဘောနော်ဟိုခုနကပြော floating position လို့ခေါ်မယ် floating position ဆိုတာတော့ကျွန်တော်ဝင်ထားတဲ့ running position ပေါ့နော်ဟ
ขนาดจังหวะไอ้มาเลยคุยเสียขนาดนี้อู้เนี่ยหรอเด็กยาวไปเสียฮัลโหลจ้าเราที่เสี่ยวเฮาจ้าเลยเสี่ยวเฮายาไปเสี่ยวเสร็จไปหมดเอาฟลอริโพซิชั่นนี้ตัวคู่เราจิไล่ล่ะตัวเราเนี่ยลงอยู่ก่อนตัวฟลอริขึ้นนี่ในโพซิชั่นน่ะดอลลาร์ตะไถ3ไถแล้วก็เหี้ยนี่ฮะฮะมาดิตลอดไผ่ตาไปบ่เนาะตัวดิปะสันอย่างบ่รู้เลยสอเราเนี่ยซ่าเล่ล่ะไปได้มาตัวเราเราฆ่าโลกနိုင်ငံมาတော့ဒီလိုမျိုးတွေရှိတယ်ไลเซนเนี่ยလောက်လို့ရတယ်ပြောတကယ်လေးอินเฟซ่าကြီးအများကြီးပဲဒါမျိုးတို့เอเชียဘက်မှာ develop ဖြစ်မှာမဟုတ်ဘူးအဲ့လောက်ကြီးဟိုစင်ကာပူနိုင်ငံမျိုးတွေမှာ develop ဖြစ်တယ်ဒါမဲ့လေဟိုမလေးရှားတို့အင်ဒိုနီးရှားတို့ဆိုကားတော့ဟုတ်ပါအဲ့နိုင်ငံတွေသွားလိုက်ကြတော့စကန်နေရများပါပြန်ရောအစားသဖြင့်ပေါ့နော်ဆိုတော့okay အဲ့တော့ကျွန်တော်တို့ဘယ်လို try လုပ်ရလဲဆိုတော့ तू อ่ะဟိုအဲ့အင်းအဲ့ဒီမှာဟို Funded Trader ဆိုတဲ့ program ကြီးရှိရဲ့တဲ့ငေါင်းအင်္ဂလန်နေမှာလည်းရှိရဲ့ USA မှာလည်းရှိအဲ့မင်းဟို try ကြည့်ပါလားပေါ့နော်အဲ့မှာဖြစ်ကျင်တော့လေတကယ်လဲကိုကအရင်တုန်းကသိနေတဲ့ program ကြီးစပြီး develop ဖြစ်နေပါ okay အဲ့မှာကျွန်တော်စပြီးလုပ်ဖြစ်တယ်အဲ့မှာကြည့်လိုက်တော့ဟိုရှင်းရှင်းလေးပဲကသူတို့ရဲ့ logic ကဘလို့ရှင်းရှင်းလေးပဲဆိုတော့ဟိုဟို objective တခုချပေးလား example ပြောပါကျွန်တော်ဘာမှလို့ပြောရင်စာမူးပွဲတခုစစ်တယ်ပေါ့စာမူးပွဲမှာတို့တို့ဒီ objective တွေချပေးထားတယ် objective တွေဆိုတော့ဟာလာဒါအရောမလုပ်ရဘူးကျွန်တော်ဒါအရောရအောင်လုပ်ရမယ်ဒါပေမဲ့ဒီဟာကိုလည်းမထိရဘူးဘောင်လည်းမထိအောင်စသဖြင့်ပေါ့နော် objective တွေချပေးရတယ်ရှင်းရှင်းလေးပဲမိမမင်းဘယ်ကနေပဲလာလာဘာဘွဲတွေပဲရခဲ့ရခဲ့trading မှာဘလောက် experience ပဲရှိရှိเนาะ trading မှာ experience ဟာသူပြောတာ trading မှာငါ experience 5နှစ်ရှိပြီ10နှစ်ရှိပြီစိတ်ဝင်စားဖို့ကဘလောက် experience ပဲရှိရှိဟာလာဒီ objective တွေကိုကျွန်တော်ကြော်ဖြတ်နိုင်ရင်တဲ့ပြောမယ်ဆိုရင်ကသူတို့ဒီ risk management သူတို့ risk ကိုအရင်ကြောက်တယ်အဲ့တော့သူတို့တတ်မှတ်ထားတဲ့ဒီ risk ကိုမကြော်ဘဲနဲ့ဒီအမျက်ကိုရှာနိုင်လို့ရှိရင်ငါတို့ကမင်းကိုပတ်စံထည့်ပေးမယ်ရှင်းရှင်းလေးပဲအဲ့မှာနေဘာ certificate ပဲရှိရှိဘာဘွဲ့ပဲရရဟို trading experience 10နှစ်မကလို့20ပဲရှိရှိဒီ trading experience ဟိုဂယူမဆိုင်ဘူးသူတို့ယူဆိုင်တာရှင်းရှင်းလေးပဲဒီသူတို့ကြောက်တဲ့ဒီ risk ပေါ့နော် risk ဆိုတာဆုံးရှုံးနိုင်ကြီးပေါ့ဒီဆုံးရှုံးနိုင်ကြီးကိုမရောက်ဖဲနဲ့ level တစ်ခုကိုမရောက်ဖဲနဲ့ဒီအကျိုးမြတ်ကိုရှာနိုင်ရင်မင်းတို့ငါ့ကိုပတ်စံထည့်ပေးမယ်ဒါရှင်းရှင်းလေးပဲဒါကခုနကျွန်တော်ပြောတဲ့ funded program ရဲ့အစပဲအဲ့တော့ကျွန်တော်တို့ကဘာရှိရလဲဆိုတော့ scale ရတော့ရှိရတော့ဟိုသူတို့ရဲ့ objective တွေဟိုကြည့်လိုက်မယ်ဆိုလို့ရှိရင်တကယ်ဟိုတုံတောင်သွားပြီးတော့ဖြေလို့မရတဲ့ objective တွေများတယ်ဘာလို့ဆိုတော့ခုနကသူတို့မှတော့မဟုတ်ဘူးအဲ့တော့ဒါကအရန်ကိုကောင်းတဲ့ program ပဲဘာကြောင့်လဲဆိုတော့ဟိုဘာလို့မဆိုရင်ကြာဘာလို့မဆိုကိုယ့်ပတ်စံကိုရှုံးမှကြောက်ကြတာဟုတ်တယ်မလားကျွန်တော်လည်းကျွန်တော်ပတ်စံရှုံးမှကြောက်တယ်သူတို့လည်းအဲ့လိုပဲလीသူတို့ကလည်းကျွန်တော်တို့ပတ်စံထည့်ပြသူတို့ကသူတို့ပတ်စံရှုံးမှကြောက်တာပဲပေါ်လို့ထည့်ပေးတာမဟုတ်ပတ်စံလိုချင်လို့ထည့်ပေးပါရဲ့ဆိုမှရှုံးအောင်လုပ်ရင်ဒီမှာဒယ်လက်ခံမှာတော့အဲ့တော့ဟိုအဲ့တော့ဒီလိုတော့မင်းတို့မလုံးနဲ့စောကြပါတော့ကသူတို့ကကျွန်တော်တို့ဟို objective တစ်ခုပေးထားတယ်တိုက်တလောက်မင်းကမင်းလုံးချင်တာလို့ဒါပေမဲ့ daily လို့ခေါ်တာပေါ့နော် daily loss လို့ခေါ်မယ်ထင်တယ် daily loss ဆိုတာမပြော daily flow လို့ခေါ်တယ် daily flow ဆိုတာဟိုကျွန်တော်တို့ floating ဖြစ်တယ်ဆိုတာဟိုကိုဝင်ထားတဲ့ position တစ်ခုကကိုအယောင်းဝင်လုံထားတဲ့ဟာတစ်ခုကလွဲသွားတယ်ကိုထင်တာနဲ့လွဲပါလို့ရှိရင်စပြီးတော့အနှုတ်ပြရတယ်ပေါ့နော်ဆိုတော့အဲ့ဒီအနှုတ်ကမင်းငါတို့ပေးထားတဲ့ account size 5% ဟုတ်ပြီအဲ့ဒီ 5% ကိုမရောက်စင်နဲ့ဘယ်တော့အခါမှမရောက်စင်နဲ့ရောက်တဲ့နေ့ကမင်းငါတို့နဲ့ဆက်သွက်ဖြတ်တဲ့နေ့ပဲအဲအဲ့လိုမျိုးပေါ့မင်းဆောင်ဝဲကြတဲ့နေ့ပဲတကယ်လို့ဆောင်ဝဲအောင်ဝိုင်းတောင်မှကျွန်တော်တို့သူတို့ပတ်စံပေးရင်တောင်မှတိုက်တဲ့နေ့ဘယ်ထွေးရင်းနေ့ပါဖြစ်ဖြစ်အဲ့ဒီသူတို့ပြောတယ် 5% risk ကိုရောက်တာနဲ့အဲ့ရအကောင့်ကြီးလောကဒစ်ဆေးပဲဖြစ်သွားဒါသူတို့ရဲ့ဒါဟိုစပြီးတော့ချမှတ်တာ rule တစ်ခုပေါ့နော်အဲသူတို့အဲ့မှာမှ daily loss ပြီးလို့ရှိရင်သူတို့ကအဲ့မှာ total loss ဆိုတာရှိတယ် total loss ဆိုတာတော့များသောဖြင့် financial channel နဲ့အကောက် FA ကောက်တက်လိုက်မယ်ဆိုလို့ရှိရင် 10% ပဲထားကြတာများပါတယ်။ damage ဆိုတာကိုယ်မှာဒေါ်လာ3000ပဲရှိတယ်တန်းမှာရှိစီ100ပဲရှိစီပေါ့နော်အဲ့ဒီကောက်ရင် damage damage ဆိုတာဒေါ်လာ3000ဆိုဒေါ်လာ1000ပေါ့နော် sorry ဒေါ်လာ1000ပေါ့ဒေါ်လာ1000စပြီးတော့အနှုတ်ပြတယ်တတမင်းမင်းဒီ financial data ဖြစ်မှတိုက်တန်းတော့မှမင်းဘာပဲဟိုဘယ်လောက်ပဲမှန်တယ်ပြောအဓိကသူတို့ကရှုံးမှာပဲအရင်ကြောက်ဒါပဲအဲတော့တို့ကလည်းရှင်းရှင်းလေးပဲအဲ့ဟာကိုမကြည့်နဲ့အမျက်ကိုရှာနိုင်ပတ်စံထည့်ပေးမယ်ဒါကခုနက final trading program အဲ့တော့ဟိုကောင်းလားဆိုတော့တကယ်ကြီးကောင်းတာကျွန်တော်တို့လိုမျိုးဟာလာဟိုငွေချင်းရင်းနှီးဆိုင်ထုတ်ဖို့တကယ်လမ်းကြောက်တယ်ဟုတ်တယ်လေဟို final challenge ကြီးပြအခုကျွန်တော်တို့ဟိုကျွန်တော်တပည့်တွေ online challenge ကြီးရှိတယ်ဟိုကျွန်တော်တို့ online challenge ကြီးရှိတယ်ဟိုအနည်းဆုံးပမာဏဟာလာမပေးဘူးဆိုရင်တော့မှဒေါ်လာ1000ပဲလောက်ကနေဆိုင်ပြောကျွန်တော်ဟိုကျွန်တော်တို့ပထမဒီရှေ့တားရဲ့ခါဆိုရင်1000ပဲဒေါ်လာ1000ပဲနဲ့1000ပဲပဲအဖုံယူလိုက်မယ်ဆိုရင်
ဒေါ်လာ2000လဲဆိုတယ်အမောမနေဘူးဒေါ်လာ2000ဆိုတော့တကယ်ကိုမနေတာဟုတ်တယ်ဒီဟိုကျွန်တော်တို့လိုမျိုးအောက်ခြေရတက်လာတဲ့ဟိုတာမန်မကြားဆိုတော့ဒေါ်လာ2000ပြောနေ1000လောက်မလို့ဒါမို့လေကပြကိုကကိုပတ်စံရှိလို့ပြမင်းကမင်းဟဲ့လားမင်းက2000ကွက်ကွာ900တိတ်ရောက်ထက်တယ်ဒါသူကလည်းပတ်စံရှိလို့ထက်ရထဲပေါ့နော်ကိုကကိုဖြစ်တော့နိုင်ကိုကလို့ပေါ့အဲ့ဒါဖန်တဲ့ထရေဒါလို့ပေါ့ခေါ်အဲ့သူကလည်းပတ်စံရှိလို့ထဲလိုင်းကသူနဲ့ကိုနဲ့ဘာမှမဆိုင်အဲ့တော့ကျွန်တော်တို့ကအရင်နေ့မရှိဘူးဟုတ်တယ်ဒါပေမဲ့ကျွန်တော်တို့အများကြီးကြိုးစားနိုင်တယ်စကေးရှိအောင်လုပ်နိုင်တယ်အကျိုးမြတ်ရှာနိုင်တယ်ဆိုလို့ရှိရင်ခုနပြောသူဒီ program တွေကကျွန်တော်တို့ကလုံးဝကြိုးစားတဲ့အရာတွေမှာပါတယ်ဟုတ်ပြီကိုကလည်းပြော full time ဖြူနှမ်း trader ဆိုမှာတော့ဗျာကျွန်တော်တို့ကအံဘယ်ရရမှာဒီရပဲရမှာအဲ့တော့ဒီရပတ်စံချာဖြစ်တဲ့အကြောင်းဒီကနေအကျိုးမဲ့ရဖို့ရမှာဖြစ်မရလို့ရှိရင်ကျွန်တော်တို့ကသေးပြီလေဆိုတော့အခါကျတော့ဟိုဒီ thunder program ပေါ်လာကျွန်တော်တို့ကတကယ်ကောင်းတယ်ခုနကတော့အရင်းကြီးကတော့ဟိုရှိတော့ရှိရပေါ့နော်ဒါအရင်းကြီးလဲဆိုတော့အရင်ဆုံးဟိုဓမြဆက်သားအရင်းကြီးရမှာကျွန်တော်တို့ရဲ့အချိန်ပြီးလို့ရှိရင်ကျွန်တော်တို့ရဲ့စိတ်ဟုတ်ပြီနော်ဒီပုံမှာဘလောက်ထိရင်းနှီးအဲ့စိတ်ကိုဘလောက်ထိရင်းနှီးနိုင်လဲထမင်းစားလဲဒီစိတ်လားတွားလဲဒီစိတ်လားစားလဲဒီစိတ်အဲ့လိုစိတ်ညှိုးနေလားအဲ့ဒါဆိုရင်တော့အောင်မြင်မှာမဟုတ်ရင်တော့မအောင်မြင်ဘူးအဲ့တော့ဟိုခုနပြောသလိုပေါ့အချိန်ပြီးကျွန်တော်တို့ရဲ့ mindset စိတ်ပေါ့နော်ဒီစိတ်ကဘလောက်ထိဟိုဘန်းနေတဲ့ဇာတ်ရပေါ့နော် passion ပေါ့ဒီဘန်းနေတဲ့ဇာတ်ရဒီပုံမှာဘလောက်ထိလောင်မြိုက်နေတယ်လဲပေါ့မူတည်တယ်အာပြီးလို့ရှိရင်ကျွန်တော်တို့ရဲ့ဟိုphysical ပေါ့ physical ဆိုတာကျွန်တော်တို့အကြာကြီးထိုင်ရမယ်အောင်မြင်မရှင်းကျွန်တော်တို့စူးစမ်းရမယ်ဟိုကျွန်တော်တို့ကအလုပ်ကတော့ရှင်းရှင်းလေးပဲဟိုချွေးတွေပါထွက်လာဆိုမထွက်ဘူးဟိုအိမ်ထဲမှာပဲထိုင်ရတာအမှန်ပဲအဲအိမ်ထဲမှာအင်တာနက်ရှိတယ်ဟိုဘီးလာတယ်ပေါ့နော်ဘီးမလာလည်းဘီးပြည့်တော့ဘက်ထရီနဲ့ပေါ့ဗျာမတက်နိုင်အဲ့တော့ဟိုအဲ့နှစ်ခုရှိရဆိုကျွန်တော်ကအလုပ်လုပ်လို့ရပြန်ဆန်ချလို့ရအဲ့တော့ဟိုချွေးထွက်လာဆိုမထွက်ဘူးဒါပေမဲ့ခေါင်းရမ်းတုံးရခေါင်းရမ်းတုံးရတယ်ညလုံးလည်းတုံးရအပြည့်လို့ရှိရင်ထိုင်ရတယ်ပေါ့နော်ထိုင်တဲ့ခါကြလို့ရှိရင်ဖင်ချောင်းတယ်ပေါ့အဲ့လိုပဲပြောအောင်အဲ့တော့ဟိုအဲ့ဒါကြီးလည်းရည်တိရပြီးဆိုတော့မှဟိုโอเคကျွန်တော်ကလောကရှယ်ပြင်ဆင်ပြီဆိုလို့ရှင်အဲတို့ရှိမှာတော့ free တော့သွားဖြည့်လို့မရ free ဆိုတာဘာမှမရှိဘူးဟုတ်လို့ဆိုတော့ဟိုတို့အနေနဲ့လည်းစဉ်းစားကြည့်မယ်ဆိုဗျာဟို free သွားပြလိုက်လူသိန်းပေါင်းများတာမဟုတ်ဘူးသိန်းပေါင်းများဆိုတော့လူတန်းပေါင်းများဆိုတော့ plain free လာဖြည့်ပြီလို့ရှင်အဲ့ဒါကြီးတို့ကအောင်ကြရစ်စကောက်အောင်ဆိုတော့တို့တွေဖြစ်နိုင်ပဲဟာဆိုတော့ free ဆိုတာမရှိဘူးမင်းတကယ်ဖြစ်ရှင်တော့မင်းကိုယ့်ကိုယ်ကိုတခုတော့ရင်းရโอเคအဲ့တော့တို့ကဘာလဲဆိုတော့ exam fee တော့ခောက်စာမွေးကြည့်ပေါ့ဗျာအမှန်တော့လေစာမွေးကြီးမကောက်တဲ့စာမွေးမရှိပါဘူးဘာမှကိုကဘာပေါ်မှာလဲဟိုကျွန်တော်တို့ကျောင်းမှာလေစာမွေးကြီးတွင်းရပဲအဲ့လိုပဲဟိုကျွန်တော်တို့ဆရာဝန်ဟုတ်လားဘွဲပြီးွားကျွန်တော်ဘွဲလုံးသွားယူမယ်ဆိုကြအလကားပေးတာမဟုတ်တာဟိုကျွန်တော်ကဆရာဝန်လောက်လာတန်းငါးနှစ်ရှိပြီငါ့ကိုဒီဘွဲပေးတော့ဆိုသွားတောင်းလို့မရဘူးလေတို့ကစာမွေးစစ်မှာပဲအဲ့တော့အဲ့စာမွေးမှာလေစာမွေးကြီးဆိုတာတွင်းရတယ်အဲ့စာမွေးကြီးဒီသုံးဆန်တိုင်းတွင်းအောင်တွင်းမဟုတ်ရင်တော့လူလိုက်တက်ဖြစ်နေမှာပေါ့ဘာမှမသိတဲ့ကောလေတက်ဖြစ်မှာပေါ့အဲ့ဒါစဉ်းမပြေဘူးအဲ့တော့စာမွေးကြီးဒီတို့အနေနဲ့ကကျွန်တော်တို့ဟိုစပြီးတော့ဟို free သမားတွေနဲ့တကယ်ကိုလှုပ်ရှင်တဲ့သူတွေကိုစပြီးတော့စာမွေးကြီးတစ်ခုနဲ့ကန့်တက်လိုက်တယ်ဗောနော်အဲစာမွေးကြီးကလည်းမများပါဘူးမများပါဘူးဆိုတော့ကျွန်တော်တို့ဟိုနည်းနည်းလေးဟိုချိုးချန်ချွေတားရေးစုလိုက်နေအောင်အမှန်တကယ်ကဖုန်းတစ်လုံးသာတော့မရှိပါဘူးအဲ့လိုပဲပြောရမှာစာမွေးကြီးကျွန်တော်တို့ကဒေါ်လာ200ဒေါ်လာ300အဲ့လောက်ဆိုရင်တော့မှဒေါ်လာ2000ဝဲလောက်ကိုစပြီးတော့ဖြည့်လို့ရနေပြီဗျာဟိုဒေါ်လာ200တော့ဆိုတော့ဟိုဒီရက်လူလည်းဟိုတည့်ရမလားဟိုရင်းကားလောက်တင်းဆိုတာလည်းအကုန်လုံးကလည်းကိုသုံးနေလဲကုန်းနေမဟုတ်လို့ရှင်လဲဟာအခုဆိုရင်လဲဟိုဖုန်းလည်းဝယ်နေကြတာပဲဒါမဲ့ဒါကကို live အတွက်ရင်းရမှာဆိုတော့ကျွန်တော်ကတော့အဲ့ဟာတော့ရေးတင်တယ်လို့ထင်တာပဲဟုတ်လားကိုယ်သာရည်ချင်းရှိခဲ့မှာလို့ကိုကိုယုံကြည်တော့ကိုကိုယုံကြည်လို့ရင်းရတော့ဘာမှမရှိဘူးဟုတ်ပြီအဲ့တော့ဆောင်းဝဲကြီးဘယ်လောက်လဲဆိုလို့ရှင်ကျွန်တော်တို့ဟာဒေါ်လာ200ဝင်းလောက်ကနေစပြီးတော့သွင်းရဒေါ်လာ200ဆိုရင်တော့ဒေါ်လာ2000ဝဲလောက်စပြီးတော့အောင်းဝိုင်းဒေါ်လာ2000ဝဲဖန်တက်ဖြစ်မယ်ဒေါ်လာ2000ဝဲပတ်စံထည့်ရမယ်ဒါပဲပြီးသွားပြီအဲ့တော့ဟိုအဲ့လေရင်းလိုက်မယ်ဆိုရင်ကျွန်တော်တို့ကလည်းတကယ်ရှာနိုင်နေဆိုရင်အောင်းဝိုင်းကျွန်တော်ကပြီးသွားပြီကျွန်တော်ကပြီးသွားပြီဆိုတော့ဒီ2000ဝဲကိုကျွန်တော်တို့ကအရင်နည်းအနေနဲ့သွားတော့ထုတ်လို့မရဘူးလေသွားတော့ထုတ်လို့မရဘူးတို့ကပတ်စံရှာဝဲထည့်မယ်အဲ့တော့ကျွန်တော်ကဒီ2000ဝဲကိုအရင်နည်းပြီးတော့ရင်းနှီးစားလို့ရတယ်ပေါ့ဗျာအဲ့2000ဝဲကနေကျွန်တော်အကျိုးမြတ်ရှာတဲ့ဟာဟိုကျွန်တော်တို့ကိုပတ်စံနဲ့ကိုထည့်တဲ့ဟာနဲ့ဘာမှတော့မဆိုင်ဟုတ်တယ်ဘာမှတော့မဆိုင်တာဟိုဒီအပြင်းအထန်တွေပြောတာမဟုတ်ကျွန်တော်တင်ရသူတွေကျွန်တော်တပည့်တွေတော့မှဟိုစစ်တမ်းလိုက်ကောက်လိုက်မယ်ဆိုလို့ရှိရင်ဟုတ်လားအများစုကျွန်တော်ဗမာနိုင်ငံရဲ့ economy လည်းအားလုံးသိတဲ့အတိုင်းပဲဟိုတိကျတဲ့ချမ်းသာတယ်လို့ပဲဒီလိုလာမနေတော့ဘူးပေါ့နော်ဟိုကိုကကိုလောင်းလာပဲသွားလို့ကြအောင်အဲ့တော့ဟိုကျွန်တော်တို့လိုမျိုးဟိုအောက်ချက်တက်တယ်ကြောက်လဲခုနပြောဆိုဟိုတကယ်တမ်းလုပ်ပြီးဟဲ့ဆိုလို့ရှိရင်ဒေါ်လာ100 200 300 400 500အဲ့ရနေနေပို့ထက်နေတော့1000 2000 3000 4000အဲဝင်းကျင်နေပဲများတယ်ဟိုဒေါ်လာ1000နဲ့ဆိုတာတော်တော်ရှားတယ်ကျွန်တော်တင်းနေမှာတော့တော်တော်ရှားတယ်ကိုပတ်စံနဲ့ကိုပြောရအောင်နော်
တော်တော်ရှားတယ်။သိန်းကနေတော့ဝီလာဝေးပဲ။ဘာလို့ဆို online ပေါ်မှာလည်းထည့်ရအောင်ပဲ။ပတ်စံလေးလေးလေးညောင်းနေမှာဒေါ်လာသိန်းဆိုထောင်နဲ့ချီနေ။သိန်းထောင်နဲ့ချီလောက်ထည့်ရအောင်ဆိုတော့တော့မလုပ်ရအဲ့လို။ဒါပေမဲ့ finance channel ကြီးအဲ့လိုမဟုတ်တော့ကိုကဆောင်းမွေးအောင်ဆိုသူတို့ထည့်ပေးတဲ့ဟာကနေ2000ဝဲလောက်ဖြစ်နေ။2000ဝဲဆိုရင်ပဲဟိုကျွန်တော်တို့ဟာလာအခုဒေါ်လာစီပေါက်စီးနဲ့တွက်ကြောင်သိန်း800 950ဝင်းကျင်လောက်ဖြစ်နေ။အဲ့ဒါကြီးကတော်တော်များနေကျွန်တော်တို့ပါမန်လူတန်းသားဖို့ကဆိုတော့ဟိုကျွန်တော်တို့ကဒါကြီးကတကယ်ကိုမဟာခွင့်ရေးပဲဟုတ်တော့ဆိုတော့ဟိုအဲ့တော့ full time နဲ့လုပ်တယ် finance trader sorry ဒီ trader ကနေ income တခုကိုဆရာကျွန်တော်ကကျိန်းဒီဘောက်ကိုရှာနေတယ်ဆိုအဲ့ဒီ finance channel ဆရာကျိန်းဒီဘောက်ကိုလုပ်တယ်ဆိုတော့ပတ်စံရမှာမဟုတ်လို့လေအရှင်းရှင်းလေးအဲ့တော့ဟိုဒေါ်လာ2000ဝဲလောက်နေစပြီးရပြီဆိုတော့ကျွန်တော်တို့က consistently ပဲတွက်ကြပါဘောနော်ကျွန်တော်ကတော့ညာသွားပြင်ကျွန်တော်က 10% ပဲတွက်တာများပါတယ်တကယ်ဟို trading မှာလည်း consistently profitable trader ဖြစ်လာလို့ရှိရင်တလောက်ကို 10% လောက်ဆိုတာတော်တော်လေးကိုရှာလို့ကောင်းတဲ့ level ထဲမှာပါတယ်ဒါပေမဲ့ခုနကပြောသဘောဒေါ်လာ100 200လောက်ကောင်းနေရှိရတော့ 10% သွားဆိုင်တော့ဘာမှလုံးလို့မရဘူးကို VR ဘူးလောက်တော့မရတော့ပေါ့အဲ့တော့ဒေါ်လာ10 20လောက်ဝယ်ရအောင်အဲ့တော့ဟိုဒီ2000ဝဲလောက်ကြောင်းနည်းနည်းစပြီးစကားပြောသွားပြီဗျဒါမှလောက်ဆိုလို့ရှိရင်ဒေါ်လာ2500လောက်ဖြစ်နေလောက်ဒေါ်လာ2500ဆိုရင်ပဲကျွန်တော်တို့ဟိုနိုင်ငံရမှာအလုပ်သွားလုပ်နေတဲ့ level လောက်ကိုတန်းပြီးတော့ရှင်လို့ရတယ်ဟိုကျွန်တော်တို့ကဒါတော့မှ test မပေးရအောင်အဲ့ဒေါ်လာ2500ဆိုရင်သိန်း80နဲ့55သိန်းလောက်ဖြစ်နေတလောက်နော်ဆိုတော့ကျွန်တော်တို့ရဲ့ live တစ်ခုကဟိုတာမန်ဆိုတဲ့ live တစ်ခုကနေဟိုအဲ့အပေါ်နည်းနည်းလေးတက်သွားတယ် live changes တွေနည်းနည်းစဖြစ်တာပေါ့နော်ဟိုရုပ်တရက်ကြီးဥမာကျွန်တော်တို့ကျွန်တော်တို့ဆိုတကယ်ဟိုဘာဖြစ်တာရုပ်တရက်ကြီးဥမာဟိုတလောက်ဝန်ထမ်းဆိုရင်ကျွန်တော်တို့ပမာဏနိုင်ငံရဲ့ average ဝန်ထမ်းသားကဘယ်လောက်ရ3,800 2,000အဲ့ဝန်းကျင်ပဲရပါပဲဟိုအဲ့တဲ့ပူရတဲ့လူတွေရှိပါဒါပေမဲ့ average တွက်လိုက်အဲ့လိုရကြပဲတာမန်ဝန်ထမ်းကတော့ဟိုဟုတ်အမှန်တရားဟုတ်ပါပဲကျွန်တော်တို့အစိုးရဆရာဝန်ကြီးအောင်မှတလဘလောက်ရလို့2,000ခွဲလား2,800လားရတာအတူတူပဲအဲ့တော့ထားလိုက်ပါတော့ဟိုအင်္ဂန်းတခုကအရင်ချိန်သွားခုနကပြောဆိုပါတော့နည်းနည်းလေးတော့ရင်းရရတော့ရှိတာပေါ့ခုနကပြောဆိုကိုယ့်ရဲ့စိတ်တွေကိုယ့်ရဲ့အချိန်တွေကိုယ့်ရဲ့ physical body ရင်းရရတာပဲဘယ်လုံးမှမအရင်ဘာမှမရင်းနေပဲအောင်မြင်တာဘာမှမရှိဘူးအဲ့လိုပဲပြောရမှာဟုတ်အဲ့တော့ဟိုအဲ့သုံးခုရင်းနေနိုင်တယ်ဆောင်ပုဂ္ဂိုလ်ယုံကြည်မှုရှိတော့ကျွန်တော်တို့ခုနပြောတဲ့ဟို exam fees လေးဒေါ်လာ200ဝန်းကျင်လောက်လေးတွင်းလိုက်ပြီဆိုရင်ကျွန်တော်တို့ live တစ်ခုက change ဖြစ်ဖို့ဖွင့်ရအများကြီးဖြစ်သွားတယ်အဲအဲ့ဟာနေမှဟိုမပြီးသေးဘူး2000ခွဲကနေဘယ်အဆင့်နေရှိသေးလဲဆိုရင်ဟုတ်လား2000ခွဲကနေ5000ဒေါ်လာ5000ရှိဒေါ်လာ5000ဆိုရင်ကြာ3500လောက်ဖြစ်နေပြီပြီးလို့ရှိရင်အဲ့ဒီအပေါ်မှာ six figure ရှိရ six figure finance trader လို့ခေါ်တာပေါ့နော်ကျွန်တော်တို့လည်း six figure ဆိုတာခန်းတန်း6လုံးပေါ့ဒေါ်လာ3000နဲ့ဆက်တာဒေါ်လာ3000ကနေစပြီးမှဒေါ်လာ9,900တိရတာ6 figure လို့ခေါ်တယ်အဲ့တော့အဲ့ဒီပုံမှာဆိုလို့ရှိရင်ဒေါ်လာ3000ရှိရ2000ခွဲရှိရဒေါ်လာ4000ပေါ့နော်အဲ့ level တွေရှိရဆိုအဲ့ level တွေရောက်ပြီဆိုရင်တော့လုံးဝကျွန်တော်တို့ရဲ့ life ကတကယ်ကိုအကြီးပြောင်းလဲသွားပြီပဲအဲ့တော့ဟို6 figure level ရောက်သွားရင်တော့ခုနပြောလို့ကျွန်တော်တို့ဟို MD တချောင်း profit ထွက်တယ်ဆိုရင်တော့မှဟိုကျွန်တော်တို့ရဲ့ဟိုပတ်စံတော်တော်ဒေါ်လာဒေါ်လာဆိုရင်တော့ဗျာကျွန်တော်တန်းပါဆန်းလောက်တည်းတွက်ရင်တော့ဟုတ်လားဒေါ်လာ2000ခွဲဆိုရင်ဒေါ်လာ2000ခွဲလောက်ဖြစ်ဒေါ်လာ2000ခွဲဆိုတာဘယ်နိုင်ငံမှာရဲ့ဟိုတောင်းတောင်းဟိုဒီ employee မှာမရှိနိုင်တော့အဲကျွန်တော်အများကြီးပြောဆိုပါတော့ဟိုဒါသာအရင်ကောင်းတဲ့ career ရရှိရနိုင်ငံခြားရမှာဟုတ်လားသွားဆရာဝင်လို့ lawyer လို့ခွဲစိတ်ဆရာဝင်လို့စသဖြင့်ရှိပါတယ်ဒါပေမဲ့လေသူတို့တွေအကုန်လုံး test ပြန်ပေးရတယ်ဘာမှတော့မကြံဘူးကျွန်တော်တို့ကဟိုတူထက်တော့မှတာလုံးလို့ရသေးတယ်အဆုံးလာတော့2000ဝဲလောက်ဆိုရင်လောကအေးစစ်စစ်ကိုနေလို့ရတယ်လောကအေးစစ်ဆိုအဲ့ live တစ်ခုကအရန်ကိုပြောင်းလဲသွားမှာအဲ့တော့ခုနပြောသူဟိုအရင်ကြီးပတ်စံတော့ခုနပြောသူဆောင်းမွေးကြီးရလို့ရင်ဘာမှမရှိဘူးဒါပေမဲ့ကျွန်တော်တို့အဲ့ဒီဟာတဲ့ပုံပြီးတန်မှုရှိရဲ့ကျွန်တော်တို့ရဲ့အချိန်ကြီးကျွန်တော်တို့ရဲ့စိတ်ခံစားချက်တွေကျွန်တော်တို့ရဲ့ဖြစ်ချင်စိတ်တွေနောက်ပြီးတော့ဟိုဒါတွေကိုရင်းနှီးလိုက်မယ်ဆိုလို့ရှိရင်ကျွန်တော်တို့ရဲ့ live တစ်ခုက change ချက်ဖြစ်လောက်အောင်ကောင်းတဲ့အခွင့်အရေးတွေရှိရအဲဒါကျွန်တော်ခုနအခုပြောတဲ့ဒီ finance program ကြီးဒါအဲ့ဒါကိုဆိုလို့ကျွန်တော်ဟုတ်ဥပ္ပစ္စယဟိုဒါကျွန်တော် finance trader ရဲ့အဲခြေခံဘောတရားလေးတော့သိပြီပေါ့နော်ဆိုတော့ဆရာဒီ program တွေကပေါ့ဘယ်နိုင်ငံတွေကနေပြီးတော့အခြေစိုက်ပြီးထားရလဲမသိဘူးဆရာဟုတ်ဟိုများသောအဖြစ်ကတော့သူက US based ဆရာလာတာများတယ်အဲဒါမဲ့ US based ဆိုရလာတယ်ဒါမဲ့သူတို့အခုသူတို့ကလည်းနည်းနည်းတော့လဲတယ်ဗျသူတို့ကဟိုအခုက US sanction တွေဖြစ်လာတဲ့အခါကျတော့ US lawyer ဆိုလို့ရှိရင်သူတို့ကကျွန်တော်နိုင်ငံဆိုလက်မခံဘူးအဲ့လိုပဲပြောရမှာဗျာ US sanction ဖြစ်တဲ့အကြောင်းကျွန်တော်နိုင်ငံဆိုရင်မပါဘူးနောက်နိုင်ငံ15နိုင်ငံလောက်ရှိမှတင်တယ် US sanction ထဲမှာထားပါဆိုအဲ့နိုင်ငံတွေဆိုသူတို့ကလက်ခံလို့မရဘူးပေါ့အဲဒါပေမဲ့အခုဒီ finance challenge နေရာတဲ့လူလေဗျာသူတို့ကနိုင်ငံတကာရဲ့ trader တွေကိုသူတို့နဲ့ welcome လုပ်ချင်တယ်
ဟိုတချို့ထရိတ်ဒါရရတယ်ဗမာညာမီသွားဖြစ်ရင်ဆောင်းဝဲကြီးလည်းရတယ်ပေါ့ဗျာတို့ရိုက်ဆောင်းဝဲကြီးလည်း white တာဆိုဘလို့ဖြစ်ဟိုနိုင်ငံတော်တို့ကသွားပြီးတော့လက်ခံလို့ရပြီတို့တို့ကြောင့်အခု license ညို့တို့ကဘလို့ရှောက်ကြလဲဆိုလို့ရှိရင် US based ဟို fan net channel ဆိုလဲ US ကနေပတ်သက်တဲ့တို့ law နဲ့ regulation တွေသွားရဲ license တွေရှိတယ်နောက်ပြီးတို့ကဘယ်နိုင်ငံနဲ့မှမပတ်သက်တဲ့ဘယ် sanction နဲ့မှမပတ်သက်တဲ့နိုင်ငံတွေရှိတယ်အဲဆိုကြပါဆိုဟိုကျွန်တော်ဟုတ်လားဟိုတခြားပေါ့နော်တခြားနိုင်ငံကြီးကျွန်တော်ထင်တော့ဟိုဒီ Middle East ဘက်ကနိုင်ငံတွေဆိုလို့ရှိရင်များသောအားဖြင့်ကဟိုသူတို့ရဲ့ license တွေကဟိုဖဲနိုင်အောင်ဆိုတော့ကျွန်တော်တို့ဒီဟိုဘယ်ဘယ်ဘယ်ရီစ်လာအဲအဲ့လိုနိုင်ငံမျိုးဆိုတော့ broker တော်တော်များများရှိရယ်ပေါ့နော်အဲ့နိုင်ငံတွေမှာဆိုလို့ရှိရင်လည်းဘာလို့မှမရှိဘယ်နိုင်ငံလူမလို့မထွက်ရအောင်ဆိုတော့လုံးမရှိဘူးအဲ့တော့သူတို့ကများသောအားဖြင့်ကတော့ဟို fund challenge ကနိုင်ငံတော်တော်များများကိုခံတာများတယ်သူတို့က US based လို့တော့ပြောတယ်တကယ်လည်း US based ဟုတ်တယ်သူတို့ယုံနေပါတယ် US မှာရှိတယ်ဒါပေမဲ့သူတို့က license 3 link မျိုးလောက်ခွဲလိုက်တဲ့အခါကျတော့ဟိုသူတို့အနေနဲ့ app လို့တော့ပြောမှာလို့ပြောမှာ app လို့သွားတယ်အဲ့တော့ဟိုပြည်နိုင်ငံအနေနဲ့ဆိုသူတို့ကလက်ခံတယ်ကျွန်တော်ဘာနိုင်ငံဆိုတဲ့အခု loser channel ကြီးအကုန်လုံးကလက်ခံနေဟိုနောက်တော့ဘာဖြစ်မလဲတော့မသိဘူးပေါ့ဗျာ loser တော့မမနိုင်ငံဆိုရင်လည်းလက်ခံတယ်အဲ့ဒီခုပေါ့ဟုတ်အဲ့တော့ဟုတ်ကဲ့ဆရာဟုတ်ဆိုတော့သူတို့ဒီ finance trader တွေကိုပေါ့သူတို့အရင်ကြီးထုတ်ပေးတဲ့ဒီငွေကြေးอ่ะပေါ့သူတို့ကအဲ့ဒီငွေကြေးကိုဘယ်လိုမျိုးရှာတာလဲဆရာသူတို့ကဘယ်လိုရှာလဲဆိုတော့သူတို့ရဲ့အနောက်က background ကနေပဲလာတယ်ပြောကျွန်တော်ဟိုရင်တော့ပြောဆိုပေါ့ကျွန်တော်တို့ဒီမှာအရင် develop ဖြစ်တာအရင် delay ဖြစ်သွားတာကျွန်တော်တို့နိုင်တခြားဟုတ်ကဲ့ဆရာ Asian ဆိုတဲ့ဒီ Europe တွေနောက် European နိုင်ငံတွေပေါ့နော်နောက် USA ပတ်သက်တဲ့ခိုင်မှာသူတို့ရှိမှာအဲ့ဒီ management fund လို့ခေါ် property fund လို့ခေါ်ပါနော်ဒီ property fund လို့ခေါ်တဲ့ဒီဟိုပြောမယ်ဆိုရင်ကသူတို့investment ဟို fund တွေရှိတယ်အဲ့တော့သူတို့ကဒီပတ်စံတွေကိုသူတို့ကဟို manage လုပ်ကြအောင်ဗျဟိုအဲ့တော့အများကြီးပြောတော့ဖြည်းဖြည်းဝင်းပြောရမယ်ဆိုလို့ရှိရင်ဟဲ့လားဟိုတထေးတွေကိုသူတို့ background မှာထားတာအဲ့ဒီတထေးတွေရဲ့ပတ်စံတွေသူတို့ဒီอยู่เลยตรุฉิมาแล้วพอมาซาโยชั่วอ่ะบ่เนาะซาโยดิบาตรุอ่ะตรุชุบเด้อภิญตรุอ่ะไอ้ย่าย่าเนี่ยฟันโอ้เว้ยเราโหเปลี่ยนคว้ไปได้ตบออ่ะเออตรุฉิอ่ะบัฟก็แล้วคุณน่ะบอกตัวอ่ะจองดิคุณน่ะเราตรุฉิอ่ะเบสสิโหไล่จี้ได้มั้ยสมมุติว่าเนี่ยตะเกเรนใต้ US เบสဆိုတဲ့ဟာကြီးပါလာတာအများကြီးဘာလို့ဆိုတော့တို့ไอ้နိုင်ငံမှာကไอ้ဒီဒီ property fund ဆိုတဲ့ဒီ law တွေ regulation တွေရှိရတော့ကြောင့်လို့ဒီပတ်စံတွေတော်တော်များများလဲဟိုတรุฉิอ่ะပဲလာကြတာများပါဟုတ်ဘာသူရှိရမှာတော့ရရတော့ကျွန်တော်တို့တော့တို့တော့ဘယ်ပြောမလဲငါတော့မပြောဘူးပေါ့နော်ဟုတ်ဒါပေါ့ဒါပေါ့ဆရာဟုတ်ကဲ့ဟုတ်ဆိုတော့ပေါ့ဒီ challenge ဖြေတာကကိုဖြေခြင်းတဲ့အချိန်မှာဒီ exam fee တွင်းပြီးတော့ဖြေလို့ရလားဒါမှမဟုတ်ဘူးဆိုရင်တို့ exam အနေနဲ့ကျင်းပတဲ့အချိန်မှာပဲဝင်ဖြေရတာလားဆရာအဲအဲ့လိုတော့မဟုတ်ဘူး every time any time ပေါ့နော် any time တိုက်တဲ့အချိန်ဝင်ဖြေဝင်ရှိကိုယ်က ready ဖြစ်ပြီဆိုလို့ရှိရင် any time ဆောင်းဝဲကြီးကောက်သွင်းတယ်ဆောင်းဝဲကြီးသွင်းတယ်သွင်းပြီးလို့ရှိရင်အဲချပြီးတော့ activate ဆက်လုပ်လို့ရပြီဟုတ်ဟုတ်ဟုတ်ကဲ့ဆရာဒီမှာဘလို့မဟုတ် every day အခုချိန်ကျွန်တော်အခုလာခဏနေဟလာဟိုဆရာ comment ပြောလိုက်လို့ကျွန်တော်တော့ဖြေပြီဟဲ့ဆိုပြီးတော့မှဟိုပတ်စံသွင်းပြီးတော့ဖြေလဲအခုသွားဝယ်ပြီးတော့ exam ကြီးသွားသွင်းလို့ကျွန်တော်မနေ့ပြန် Monday market ဖွင့်ခဲ့ရင်မနေ့ပြန်ပိတ်မလာတော့ဖွင့်မလာတော့ပြောသက်တယ်အဲမနေ့ပြန် market ဖွင့်ပြီဆိုကိုနဲ့တိုက်တဲ့ဝယ်တင်ရောင်းတင်နဲ့အန်ဒီတခုပြီးအတိုင်းလုံးစပြီးတော့ position open လုပ်လိုက်တာနဲ့အဲ့ဒါစပြီးတော့ဆာမွေးနေ day 1စပြီးဟုတ်ဟုတ်ဟုတ်ကဲ့ဆရာဆိုတော့ဒီ finance challenge ကဘယ်နည်းလောက်ဖြေရလဲဆရာဟုတ်ဟို finance challenge ကဟိုမှတ်ချင်တယ်လို့လည်းမှတ်ထားပါတော့။ तू ကဟုတ်ကဲ့ဟိုများသောဖြင့်အဆင့်နှစ်ခုရှိတယ် phase 1 phase 2ဆိုပြီးတော့1 2ဆိုပြီးအဆင့်နှစ်ဆင့်ရှိတယ်။အဲ့တော့ဟို phase 1ကကြတော့ဟိုအခက်ဆုံးပဲအဲတဲ့ပြောမလား phase 1ဒီအခက်ဆုံးပဲအဲ့တော့ phase 1အခက်ဆုံးလဲဆို phase 1ရဲ့ target နဲ့ဟို phase 1ရဲ့ risk target နဲ့ဟို profit target တစ်ခုက 1:1 သွားတယ်အဲ့ phase 1ကရက်30ပဲပေးတာများတယ်ရက်30ပဲပေးတာရက်30ပဲပေးတာများတာမဟုတ်ရက်30ပဲပေးတာဟိုအခုတော့ဟလာဟို christmas တုန်းကတော့တို့ကအခုချိန်မှာဒီဆောင်ပွဲကြီးကိုမင်းတို့သွင်းမယ်ဆိုလို့ရှိရင်ငါဟိုဗာလဲငါတို့ကတော့မင်းတို့15ရက်လောက် extension ထပ်တိုးပေးမယ်ဆိုအဲ့ဒါဆိုတော့45ရက်လောက်ဖြစ်သွားပါဘောနော်ဒါဒါပေမဲ့အဲ့ဒါတစ်နှစ်လုံးမှာတစ်ခါလောက်ပါအဲ့တော့ကျွန်တော်တို့ average ပဲတွက်လိုက်မယ်ဆိုရက်30 phase 1ဒီရက်30အဲ့ဒါအခက်ဆုံးပဲဘာလို့လဲဆိုတော့ဟိုရက်30အတွင်းမှာကျွန်တော်တို့ကcalendar day ဖြစ်တဲ့အတွက်ကြောင့်ကျွန်တော်တို့ကပိတ်ရက်10ရက်ကိုနှုတ်ပါအဲ့တော့ကျွန်တော်တို့မှာ trading day ဒီ22ရက်ပဲကြံမယ်အဲ့တော့ဒီ22ရက်ပြင်မှာဒီ phase 1ကို pass ဖြစ်အောင်ဖြေရတယ်ဒီ risk ကိုမထီအောင်ဖြေရတယ် reward ကိုရအောင်ဖြေရတယ်အဲ့လိုရှေ့တော့တိုးလို့ရတယ်နောက်သိဆုပ်လို့မရဘူးအနောက်မှာတို့က
ဒီဟာကြီးနဲ့ခံထားတော့ risk ဆိုတဲ့ risk management ဆိုတဲ့ခေါင်းစဉ်နဲ့ကောက်ခံတာဖြစ်တဲ့ကြောင့်နောက်ကတော့အများကြီးဆုတ်လို့မရဘူးပြောချင်တာ loss take ဖြစ်လို့မရဘူး profit target ကတော့ကြိုက်တဲ့လောက်သွားလို့ရတယ်ဒါပေမဲ့တို့ကတော့များသွားဖြစ်ရင် 10% လောက်ဆို phase 1ကို pass ပေးရဟုတ်အဲရက်30ပြီးနောက်တစ်ခုက phase 2 phase 2ကတော့ကျွန်တော်ကဘာကြောင့်အလွယ်ဆုံးလို့ပြောလဲဆိုလို့ရှိရင်အဓိကဟိုတို့ကရက်60ပေးလို့ရက်60ပေးဆိုတော့ကွာအေးစစ်စစ်ကိုနားနေပြီးတော့မှဖြေလို့ရတယ်ပြီးတို့ရဲ့ profit target ကလည်းတို့ကဟို 5% လောက်ပဲပေးတော့ဟိုတောင်းတော့အဲ 5% လောက်ကတော့ဟိုဟိုအေးစစ်စစ်အောင်တယ်ပေါ့နော်အေးစစ်စစ်ကိုအောင်တယ်လို့ပြောလို့ရဘာလို့ဆိုဟိုဟိုကျွန်တော်အခုဒီနောက်ဆုံးဒီဖြေတဲ့ဒီ6 figure ကပေါ့နော် six figure final trader ရဲ့အာ phase 1ကို phase 1ကိုကျွန်တော်ဖြေတာဒီအခုနောက်ဆုံးဖြေတဲ့ဒီ phase 1တရက်ပဲကြာသူပေးတဲ့ရက်30ကိုကျွန်တော်တရက်ထဲနဲ့ဖြေတာပေါ့နော်ဆိုတော့တရက်ထဲနဲ့ကျွန်တော်အောင်သွားတယ်အော်ဝါလို့တို့ကတရက်တည်းနဲ့အောင်လို့ဆိုပြမှာကျွန်တော်ကောက်ချင်းချင်း pass မပေးသေးသူတို့မှာစစ်နေသေးတာစစ်ပြောမှကိုကလုံးဝ rule တိုင်းသွားတာဖြစ်လို့ကြောင့်တရက်တည်းနဲ့အောင်သွားဘူးလေအောင်သွားတယ် phase 2ကိုကျတော့၄ရက်ပဲကြာလိုက်တယ်အဲအဲ့လောက်ပဲဆိုတော့အဓိကတော့ခုနကပြောလို့နော်ကိုက scale ရှိတယ်အဲ့တော့ကိုကယဉ်ကြီးထားရဆိုလို့ရှင်ဆောင်းပွဲအောင်မှာမခတ်ဘူးအဲဒါပေမဲ့ခုနကပြောဆိုကျွန်တော်တို့က exam objective နေနဲ့သွားဖြစ်လို့ကြောင့်တို့ရဲ့တတ်မှတ်ထားတဲ့ခိုင်တိုင်းတိုင်းကိုပဲကျွန်တော်တို့ကဝင်အောင်ဖြေရဆက်ဆက်ပြီးနှိပ်လို့မရအောင်အဲ့တော့များသောအားဖြင့်ကြရဲဆိုတော့လေအဓိကဆရကြရဗျာအတည့်မှာကျွန်တော်တို့ဟိုဒီ forest မှာပဲဖြစ်ဖြစ် stop ပဲမှာပဲဖြစ် trading မှာအကုန်လုံးကလေဟိုခံမလေးဆန်ဆန်နေလာကြတော့ပြဿနာအဲ့မှာနေအကုန်ကွဲတာဟိုကိုပတ်ဆန်ထည့်လဲကိုပတ်ဆန်ကွဲလူများပတ်ဆန်သွားယူတယ်လူများပတ်ဆန်ကွဲတယ်အဲ့တော့တို့ကဘယ်လိုလုပ်လို့ကွဲမှာပဲဆိုတော့ခံမလေးတော့လောက်တာဖြစ်တဲ့ကြောင့်ခံမလေးတာတာပဲဖြစ်မှာအဲ့တော့ချိန်တိုင်းပလုံဆိုတော့ဟိုလူတွေကတော့အောင်စရာလည်းအကြောင်းမရှိဘူးအဲ့လိုလည်းဆိုတော့ဆောင်းဝဲကြီးဆုံးမှုပဲရှိမှာအဲ့တော့အဲ့လိုလူမျိုးရတော့မဖြစ်တာကောင်းတယ်ဟိုတကယ်ကို professional ဆန်ဆန်နဲ့ကို consistently သွားမယ်ဆိုရင်တော့ဟိုကိုကတကယ်ကိုအကြအသေးချာသွားနေပြီဒီကောင်ကိုချောင်းနေပြီဆိုတော့အဲ့ဒါဆိုရင်တော့ဖြည့်တယ်ခုနကဆွတ်ဆက်တွေဝင်ဆွတ်ဆက်တွေရကျင်ဆုံးနဲ့ဝင်အကုန်ပလုံလာပဲအဲ့ရမျိုးကစာအေးစမ်းမှာဝင်ဘာလို့မဝင်ဟိုဆော့လို့မထားတာစာခုဆိုလို့ရှိရင်အရန်ကြက်နေပြီဆိုတဲ့ကြောင့်လို့အဲ့လူတွေကလည်းလုံးဝဘာမဝင်တော့အဲ့တော့ကိုကကိုဘာဝင်ခြင်းကိုကသူတို့ဘောင်တိုင်းပဲနေရအောင်နော်ဟုတ်အဲ့တော့နောက်တစ်ခုမေးကြရှိရဆရာဒီ channel ကြီးကအဲ့တော့အဲ့ room တွေကဘာကြောင့်အဲ့လောက်ကျက်လဲဟုတ်တယ်လေတို့ကတို့ပတ်စံထဲတာအဲ့ room မှမကျက်ရင်တို့ပတ်စံနေကုန်ပြောင်းကုန်မှာပေါ့အဲ့ပတ်စံကျွန်တော်တို့ကလည်းယော်ပေးရတော့မဟုတ်လားအဲ့တို့ကခေါင်းခံတာလေတို့ခေါင်းခံဖြစ်တယ်တို့ကလည်းတို့ခေါင်းခံနိုင်တဲ့ပမာဏတကြီးပဲကျွန်တော်တို့ခွင့်ပြုမှာမဟုတ်ရင်တော့တို့ကအကောင့်ပြန်သိမ်းတာလေဆောင်ပွဲချပြစ်တာလေအဲ့လိုလုပ်တာဆောင်ပွဲဖြေနေနဲ့ဆောင်ပွဲကြမယ်ဆောင်ပွဲအောင်သွားလို့ကိုက final trader ဖြစ်သွားပြီဆိုလို့ရှိရင်လေအကောင့်ပြန်သိမ်းတယ်အဲ့တော့တကယ်တော့အဲ့ room တွေကကျွန်တော်ကလုံးဝ reason လေးပဲဖြစ်တယ်လို့ကျွန်တော်ကလုံးဝပြောချင်တယ်အဲ့တော့ကျွန်တော်သိခဲ့တဲ့ fund manager ကြီးဒါဒီ finance challenge မပေါ်သေးဘူးနော် finance challenge မပေါ်သေးဘူးဒီ hedge fund manager ကြီးဒီ risk ဟို fund manager ကြီးဟိုရင်ကသိရတဲ့သူတွေသူတို့လည်းအဲ့လိုပဲသူတို့ဆိုလို့ရှိရင်အဲ့ဒုံနဲ့ကျွန်တော်ပြောဦးတာလေ့လာထားရတာပေါ့နော်ငါတို့လည်းဟို fund management မှာ fund manager ကြီးနဲ့လုပ်တယ်တစ်ပတ်ထဲမှာငါတစ်ရက်ထဲမှာနှစ်ချောင်း loss ဖြစ်သွားရင်ငါတို့တစ်ပတ်လောက်ပေးနာငါတို့တစ်ပတ်လောက် fund တွေ retire ပေးလိုက်တာ release ပေးလိုက်တာသွားမင်းတစ်ပတ်လောက်ကုန်ဒီမလာခဲ့တယ်မြန်မာမင်းသွားနာတော့ဆိုပြောမှာအဲ့လိုမျိုးတို့ကကန့်တတ်တာအရင်ကအဲ့ဒီ rule တွေကရှိပြီးသားအခုမှပေါ်လာတဲ့ rule တွေမဟုတ်ဘူးအခုမှက finance challenge ဆိုပြီးခေါင်းစဉ်အောက်မှာတို့ကအရင်နှုံးတဲ့ကကျွန်တော်တို့ကျင့်သုံးနေတဲ့ objective တွေကိုဒီ line ပေါ်မှာတင်ပြီးတော့ရောက်လာအရင်ကအဲ့ဒီအရာရှိတာကျွန်တော်တို့အပြင်နေမှာလုံနေတဲ့လိုမျိုးဟုတ်လားဟိုဆိုင်တွေထက်ချကွာအကုန်ချပြီးအကုန်ပြောင်းအကုန်လုံးပြဿနာကြီးတက်ပြီးဟိုပြီးဟိုမြက်တော်ကကြတော့အကုန်လုံးလိုက်ပြပြီးရှုံးသွားလို့ချင်းဘူးမှမသိဘူးအဲ့ဒီဘက်တွေကတကယ်တမ်းကျတော့ဘောင်ဝင်တော့ finance ထဲမှာအဲ့ခွက်တည်းသူလုံးလို့မရဘူး။ဟိုမှာတကယ်ပတ်စံအစ်စ်လေဒီမှာလဲလို့ပါဒီမှာလဲမထူပါဘူး။ကိုပတ်စံမှာမဟုတ်တာ။ညာပတ်စံကြီးချနေတယ်တော့ပြုတ်ဘူး။ဟိုအဲ့တော့တခါရုပ်တရက်လူတွေကကြည့်လိုက်လို့ရှိရင်ဒါကြီးကရှုံးနေလောကကြီးလို့ပဲထင်နေတယ်။လုံနေတဲ့သူတွေကရှိနေအောင်။ဒါကတော့တို့လောကပေါ့နော်။ကျွန်တော်တို့ကတော့အဲ့လောကကိုဝင်လဲမဝင်လဲမသိဘူး။အဲ့တော့ဟိုဒါကတော့တစ်ဖိုင်းပေါ့။ဟုတ်ကဲ့။အဲ့တော့ phase 1 phase 2မှာ phase 1ဒီရက်30 phase 2ကရက်60ဟုတ်ဒါပဲဟုတ်ဟုတ်ကဲ့ဆရာဟုတ်အဲဆက်ရှင်းပြတော့ကြတော့တော်တော်လေးလေးသိလေရတယ်ပေါ့ဒီအစောပိုင်းကကြတော့ 25k ထည့်ပေးရဆိုရင်အကုန်လုံးဘယ်လိုပြောမလဲအဲဘဲဥကိုက်သွားတဲ့အခြေအနေကြီးလို့ထင်တာပေါ့နော်အခုဆိုရင်ဆရာပြောသလိုဆိုရင်ကိုကအထက် risk ကိုအထိမခံဘူး reward ကတော့ကြိုက်တယ်လို့ပြောဆိုတဲ့ပုံစံမျိုးပေါ့ဟုတ်တယ်ဟုတ်တယ်ဟုတ်ကဲ့ဗျာဟုတ်မှန်တယ်မှန်တယ်ဟုတ်ကဲ့ဆရာဟုတ်ကဲ့ဟုတ်အဲကျေးဇူးပါဆရာအဲဆက်ပြီးတော့ကျွန်တော်ဒီပေါ့ဒီtrading နဲ့ပတ်သက်ပြီးတော့ဆက်ပြီးမေးချင်တာလေးရှိသေးရဲ့ဆရာဘာလို့လဲဆိုတော့အောင်မြင်တဲ့ trader တယောက်အဖြစ်အရေရှည်ရက်တည်တော့မယ်ပေါ့အရင်းနှီးရှိစရာမလိုဘူးဒါပေမဲ့အောင်မြင်တဲ့ trader တယောက်အဖြစ်ရေရှည်ရက်တည်ခြင်းနဲ့အဲ့ဒီအချိန်မှာ
ဒီ risk and reward ratio ကိုဘယ်လောက်လောက်ထားပြီးတော့အဲ trade တင်တယ်လဲဆိုတာလည်းအကြံပေးပါအောင်ဆရာဟုတ်ကဲ့ဟုတ်အဲဒီအပိုင်းကတော့ကျွန်တော်ထင်တော့ဟိုဘာနဲ့သွားဆိုင်ညာသွားဖြစ်သွားဒီ trader တယောက်ရဲ့သူ့ရဲ့ trading style နဲ့သွားပြီးတော့ဟို depend သွားလုပ်တယ်သွားပြီးတော့သက်ဆိုင်တယ်ဟိုတချို့ trader တွေကဟိုသူကြပါဗျာ 1:1 လို့ခေါ်အောင်နော် 1:1 အဲ့ဒါဘာလဲဆိုတော့တရားရှုံးခံမယ်လို့ risk ကိုတရားယူတိုင်းသူကအမြတ်တရားရရင်ပိတ်ပြီဒါ 1:1 လို့ခေါ်တာပေါ့နော်အဲတချို့ trader ရလဲအဲ့ 1:1 တော့မကိုက်ဘူးတချို့ကြလဲ 1:0.5 လောက်ပဲ trade တဲ့ trader တွေလဲကျွန်တော်မြင်ဘူးတယ်အဲတချို့ဆိုပိုလောင်းဆိုးသေးရဟိုဟိုဘာလဲခဏလေးစပေါင်းတာနေဟလာအပြာလေးပေါ့နော်အပြာလေးစဖြစ်ကြနေဟာမြတ်ပြီဟဲ့ဆိုပြီးမှကောက်ပိတ်တဲ့သူတွေလဲရှိတယ်အဲ့ဒါကတော့လုံးဝစဉ်းစားလဲမကိုက်တာပေါ့နော်မလုံးတင်တဲ့အလုပ်ပေါ့ဟိုညသွားပြရတော့ဟို 1:1 လောက်ကနေစသွားကြများပါတယ်ဒါပေမဲ့ကျွန်တော်တို့ပုံစံကတော့ကျွန်တော်ကတော့ 1:1 ဆိုစိတ်ကိုတိတ်မဝင်သာဘူးကျွန်တော်ကတော့များသွားဖြင့်ဟို 1:2 ကို at least ယူလေးရှိတယ်တခါတလေလဲ 1:4 လောက်အဲစသဖြင့်ပေါ့နော်ကိုယ့်ရဲ့ trading system နဲ့ market အနေအထားကိုယူပြီးတော့ကျွန်တော်ကဒေါ်လာ100ဆိုတော့ကျွန်တော်ကဟိုကျွန်တော်ဆိုဟို account ဟို six figure account six figure account ဆိုတော့ကျွန်တော်ဒေါ်လာ1000ရင်းနေဆိုလို့ရှိရင်အဲဒေါ်လာ5000လောက် profit တချောင်းပေါ့နော်အဲဒီတချောင်းဟိုလာ2000လောက်နေတော့မြတ်တာနေစာ5000ဟိုတခါလေကြရင်လည်းဟိုဟိုဒေးတဲ့မျက်တိုင်လည်းရှိပါအဲဟိုရှုံးရင်တော့ကျွန်တော်ကတော့1000ရှုံးပါဘောနော်ဥပမာပြောပြ 1% risk ယူလဲဆိုရင်တော့ကျွန်တော်က 1% ရှုံးခံလိုက်တာဘောနော်ဟိုဆက်ပြီးတော့ဘာမှဆက်မလုပ်တော့ AC ပဲနောက်တစ်ချောင်းဆက်ဆောက်ရုံပဲဒါကျွန်တော်တို့ကဟို AC စေးကိုလုတ်တင်လုတ်ထိုက်တဲ့အပိုင်းပေါ့အဲ့တော့ကျွန်တော်ကတော့ comment ပေးချင်တာတော့ဟို trading system တစ်ခုပါလေဟိုဘယ်တော့အခါမှာ 100% ဆိုတာမရှိဘူးလို့ပဲပြောရအောင်အဲ့တော့ risk ဆိုတာအများနဲ့ရှိတယ်trading system တစ်ခုရဲ့အားနည်းချက်တွေဆိုရှိတယ်သူရဲ့ trading system တစ်ခုရဲ့ downfall ပေါ့နော် downfall ဆိုတာဒီအတက်အကျရှိဆိုတော့အဲ့ဒီအတက်တည်းမှာလူရန်ကတော့အတက်ကတော့ကြိုက်တာပေါ့ဗျာဘယ်လိုမျက်တာဟုတ်ဆိုတော့အကျကျလူရန်ကသဘောမကျကြအောင်ဒါပေမဲ့သဘောမကျလည်းမရအောင်ဒါကလက်ခံမယ်အပိုင်းပဲအဲ့တော့အကျမှာအကျမနာအောင်ပေါ့အမှလို့ပြောရမယ်ဆိုတော့အကျမနာအောင်ကျွန်တော်တို့ကအောက်ကနေပိုက်ကွန်လေးခံထားရင်ပိုကောင်းတယ်အဲ့ဒါကကျွန်တော်ပြောလဲ stop loss ပေါ့နော်ဆိုတော့အဲ့ stop loss လေးခံလိုက်ရင်ကျွန်တော်တို့ကအကျမနာတော့အဲ့တော့ဟိုခေါင်းနဲ့ကြိုက်လဲညကြီးနဲ့မထီပါဗျာပိုက်ပုံချားလေးကခံလိုက်တော့အဲ့တော့ဟို loss ကအကြီးကြီးမားမားကြီးမရှိတော့အဲခုနပြောသူဟိုဘယ်လိုပဲဖြစ်ဖြစ်ကိုက risk ကိုယူရင်ဟို 1% ယူလဲဆိုကြပါဆို 1% ယူလို့ရှင်ကျွန်တော်ကများသောအဖြစ်အအနည်းဆုံးတော့ at least အနည်းဆုံး trader တယောက်ကဘလောက်ကျူးမြတ်လောက်ထိတော့အနည်းဆုံးစောင့်တင်တယ်လဲဆို 1.5% အထက်တော့စောင့်တင်1:1.5 လောက်တော့အနည်းဆုံးစောင့်တင်အဲ့တက်များကြီးပိုကောင်းတယ်ကျွန်တော်ကတော့များသောအဖြစ်ကျွန်တော် 2% ဟိုနှစ်ဆလောက် 1:2 လောက်မှာပဲကျွန်တော်အမြတ်ယူလေးရှိတယ်ဒါကျွန်တော် style ပေါ့နော်အနည်းဆုံးကျွန်တော်ဟို final ဒီ challenge အောင်ခဲ့တဲ့ဒီဟာဆိုလို့ရှိရင်ကျွန်တော်ဟလာဟိုခုနကျွန်တော်ပြောဆိုပေါ့နော် phase 1ကိုကျွန်တော်တရက်ထဲနဲ့အောင်သွားပါပေါ့နော်တရက်ထဲအောင်သွားတဲ့ဟာကလည်းကျွန်တော်ရဲ့ risk reward ratio က laser ခွဲလောက်ဖြစ်သွားလို့ဒီစားခွဲလောက်ဖြစ်ပြီးတော့အဲ့မှာတချောင်းနဲ့ပတ်ချစ်သွားမျိုးရှိရပါတော့ကျွန်တော်ကလည်းကို scale တန်ကိုဆိုကျွန်တော်ကလည်းအဲ့တုန်းကတော့ဟို 1% plus ကိုနည်းနည်းလေးတော့ပိုယူလိုက်တယ်ပေါ့နော်ဒါပေမဲ့ကျွန်တော်ကဒါကို style နဲ့ပို့ပေါ့နော်ဆိုတော့အဲ့မှာပတ်ချစ်သွားတယ်ပေါ့အဲ့တုန်းကလည်း5%လောက်ဟို 4.5% လောက်ကိုလေးစားခွဲလောက်ကိုမြတ်သွားတော့ဟိုတခါလေးပတ်ချစ်သွားပေါ့နော်အဲ့တော့ဟို recommend ပေးချင်တာကတော့တခြားဆရာကြီးလည်းတခြားဆရာကြီးဆိုတော့တခြားစာအုပ်တွေကဟိုဆရာပြောတဲ့အတိုင်းကျွန်တော်ကတော့ 1:2 ဆိုတဲ့ဟာလေးကိုကျွန်တော်သဘောကျတယ်အဲ့လို့ဆိုတော့ဟိုကျွန်တော်တို့ answer ခောက်တယ်ဆိုရင်တော့မှကျွန်တော်တို့ခလာဟို probability က50%ရာခိုင်နှုန်းပဲရှိတယ်ဒီ trade တခုကဟို loss ဖြစ်ဖို့ chance က 50% ရှိတယ်50%ရာခိုင်နှုန်းရှိတယ် win ဖြစ်ဖို့ chance က 50% 50%ရာခိုင်နှုန်းပဲရှိတယ်ဆိုရင်တော့မှကျွန်တော် answer လုံးပြတယ်လို့ခေါင်းမှန်းလှန်တယ်ပေါ့ဗျာဟိုဆိုရင်တော့မှကျွန်တော်တို့က 1:2 1:2 လောက်နှစ်ဆလောက်အမျက်ယူထားခဲ့မယ်ဆိုလို့ရှိရင်ကျွန်တော်တို့ရဲ့ win rate က50%ရာခိုင်နှုန်းပဲရှိရင်တော့မှကျွန်တော်တို့ကအငြင်းတန်းတစပုံမြက်ဟောကျွန်တော်တို့ကမြက်ရင်နှစယူခဲ့တာဟုတ်အဲဒါကတစ်ပိုင်းပေါ့နော်အဲဒါပေမဲ့ဟို trading ကတော့ 50% တတ်တော့မကပါဘူးဘာလို့လဲဆိုတော့ဟို trading system တခုကကောင်းကောင်းကြီး perfect ရေဆိုတာကိုတက်ကြတာပါဟိုခုနပြောဆိုပေါ့နော်ကျွန်တော်တို့ကဒီ perfect တခု trading system တခုအရင်ကြီးကိုကျွမ်းကျင်သွား expert ဖြစ်သွားပြီ perfect လောက်ကိုကဒီ system နဲ့အရင်အသားကျသွားပြီဆိုကျွန်တော်တို့ဝင်ရင်က50မှမကတော့အဲ့ကျွန်တော်ဝင်တွေက60 70တခါလေ80လောက်အဲ့လောက်ထိတောင်သွားတဲ့အခါမျိုးရှိရဟိုဟိုကျွန်တော်ခုနပြောသလို trading မှာဘယ် trading မှာမဆိုဘယ်ဟာနဲ့ trade တွေဖားရလို့လို့ဟို business လေးလုပ်လို့ဟိုအရှုံးဆိုတာမရှိဘူးဆိုတာတော့မဖြစ်နိုင်အဲ့တော့ loss တစ်ခုကအများကြီးရှိ
ဆိုအဲ့ဒါတော့အငြင်းနဲ့ကြိုတွက်ပါဘူးဒါပေမဲ့ဟိုဒါကကျွန်တော်ဟိုကျွန်တော်တပည့်လည်းသိပါတယ်ဒါအားလုံးရှိမှလည်းဒါကျွန်တော်ပွင့်ပြောပြတာဟိုကျွန်တော်တို့ဆိုဆော့တော့တော်နေသွားပြီအရင်တော့တော့ဟောင်းမောင်းထိတာဟိုရင်တော့ကိုထရေးစစ်စမ်းလည်း perfect မဖြစ်သေးတော့ကိုတက်ကဟိုဟောင်းမောင်းထိတာအဲ့ကျွန်တော်ခုနပြောဆိုတော့နော်ဟို5နှစ်6နှစ်လောက်ထိတာကောင်းကောင်းကြီးကို perfection ဖြစ်သေးတဲ့အခါကျတော့ဟိုခံနေရတော့လိမ့်ပြီးတော့မှဟိုကိုရဲ့ living ဟိုကိုရဲ့အသုံးစရိတ်လောက်ပဲရတယ်သူပဲပြောရတော့မှဒါအပွင့်နေလို့ပြောပြအောင်နော်ဟိုပြီးနောက်ပိုင်းကျမှဟိုတော်တော်လေးကိုကိုကအဲ့တော့ cover ဖြစ်တဲ့ level ရောက်လာပေါ့အဲအဲ့တော့ခုနကပြောဆို wearing ရတယ်အရင်တက်လာဘာလို့ကျွန်တော်တို့ကဒီဟာတခုကိုနှိမ့်ပေါင်းများစွာအရင်စတေးခဲ့ရတာဟိုစတေးခဲ့ရတဲ့ဆက်ကြောင့်လို့ကျွန်တော်တို့မှာဟိုဆုံးရှုံးသွားတဲ့အရာတွေအစားကျွန်တော်တို့ရဲ့ဆုံးရှုံးသွားတဲ့အခြေအနေမှာကျွန်တော်တို့ကဒီတစ်ခုကပြန်ရလာပေါ့အဲ့ဒီခါကျတော့ဟိုကျွန်တော်တို့ဒါ trading system ကိုပြောလာတော့မဟုတ်ပါဘူးကျွန်တော်တို့ရဲ့ဟို solo trade ကအရင်နေတယ်ကျွန်တော်ဆိုလို့ချင်းဟိုဒီ fund ဒီ challenge trader ရောဒီ fund account ကိုဝင်လာရောဒါကျွန်တော်ဆိုလို့ချင်းဒါကြွားပြောရတယ်မဟုတ်ပါဘူးကျွန်တော်ဆို solo မထီတာတစ်လကျော်လောက်ရှိပြီဒီဝင်ခဲ့တောက်လျှောက် entry မှာလုံးဝမထီသေးတာ loss ကဟိုဒါလည်းခုနကတစ်ချိန်ကျောက်ထိမှာပဲကျွန်တော်အဲ့ပြန်လည်းကျွန်တော်သိခေးမဆိုင်ဘူးကျွန်တော်ပြင်ဆင်ထားတယ်အမေကျွန်တော်တို့အငြင်း risk ကိုအငြင်း manage လုပ်တာအဲ့တော့ကျွန်တော်တို့က loss ဆိုတာလေဟိုဘာမှတိတ်ပြီးတော့ feel မလာဘူး win ဖြစ်လို့ရှိရင်လည်းဟိုခုံပေါက်ပြီးတော့ပျော်မြူးမနေဘူးကျွန်တော် trading မှာ process တိုင်းသွားနေတာဖြစ်လို့ကြောင့်လို့ win ရ loss ကတော့အငြင်းကြုံတွေ့နေအောင်အဲ့တော့ကျွန်တော်တော့တိတ်ဟိုတိတ်ပြီးတော့ emotion နဲ့တိတ်မဖြစ်ဘူးပေါ့အဲ့တော့အကောင်းဆုံးဘယ်လိုပဲဖြစ်ဖြစ်ဆရာရေကျွန်တော်ကခေါင်းမန်းလန်တလောက် 50% rate လောက်နဲ့သွားခြင်းတော့မှအနည်းဆုံး 1 ratio to 1 to 2 လောက်ရှုံးရင်တစားဗျာညံ့ရင်နှစားအဲ့လောက်ကိုယူနိုင်မှ trading မှာ profitable ဆိုတဲ့ခေါင်းစဉ်ကိုနည်းနည်းလေးတက်လန်းနိုင်လိမ့်မယ်ထင်တယ်မဟုတ်ဘူးဆိုဗျာဟိုဟိုနည်းနည်းလေးမြတ်လိုက်ဟိုအိတ်ကတည်းကောင်းထက်လဲကျွန်တော်လူမျိုးကလည်းကျွန်တော်လူမျိုးကလူပေါ့နော်လူရဲ့ psychology ကလည်းမကောင်းခါလေးကြရင်မျက်တာနဲ့အိတ်တည်းကောက်ကောက်ထည့်နေတာတော်တော်ဆိုးတယ်ဆိုတော့အဲ့တော့မျက်ချင်းအိတ်တည်းကောက်ထည့်နေတာအဲ့တော့အဲ့ဒါကြာတော့ကြာရေရှည်ကအမျက်မထွက်တော့ဘူးဆိုတော့ရှုံးရင်ကြာအပြစ်ရှုံးတော့ဘူးဟိုမျက်ရင်ကြာတော့နည်းနည်းနည်းဆိုကြာတော့အကောဟိုမိုးပေါ်တက်လာမယ်ဟာမိုးမတက်ဘဲနဲ့အဲ့ဒါဟိုအောက်ပြည်ကြီးတဲ့ဆင်းဆင်းတော့အဲ့တော့ရှုံးတာပေါ့ရေရှည်တွက်လိုက်ဟုတ်ကဲ့ဟောလောင်းတန်းသွားကျင်တော့အနည်းဆုံး 1 to 2 လောက်သွားမှာပဲပို့ပြီးတော့ profitable ဖြစ်နိုင်မှာလို့ထင်ပါတယ်ဟုတ်ဟုတ်ကဲ့ဆရာဟုတ်ကျေးဇူးပါဆရာဆိုတော့ဆရာအနေနဲ့ပေါ့ trade position တစ်ခုဝင်နေဆိုရင်ဒီ capital ကိုယ့်ရဲ့စရဲပေါ့ဘယ်လောက်ပါစံကိုသုံးပြီးတော့ trade ဖြစ်လဲဆရာဟုတ်ကျွန်တော်ကတော့ခုနလည်းပြောရတယ်မှာပါတယ်ကျွန်တော်တင်းရလို့လည်းကျွန်တော်ပြောကျွန်တော်ကတော့ဟို fund နဲ့ challenge ကြီးပဲဖြစ်ဖြစ်ဟို fund နဲ့ trader ပဲဖြစ်ဖြစ်ကျွန်တော်ကတော့တချို့ 1% risk ပဲယူတာဟုတ် 1% ပဲတစ်ခါလေးကျွန်တော်ကဟိုကိုယ့်ရဲ့ experience ပေါ့နော်ဒါကတော့ကိုလေ့ကျင့်ထားတဲ့ဟာပဲဆိုတော့တစ်ခါလေးကြိုက်တော့ကျွန်တော်အရန်ကြိုက်တယ်ဒါလည်းလုံးဝကိုယ့်အတွက်ပြောနော် 100% ဆိုတော့မရှိဘူးလားကိုယ့်အတွက်ကလုံးဝတိတ်တိတ်ပေါ့ဒါကတော့ငါမှန်းတဲ့အတိုင်းဖြစ်မှာပဲလို့ကျွန်တော်ကိုယ့်ကိုယ်ယုံကြည်ရဲ့ပြောကိုယ်ကလည်း profitable ပဲပြောရမယ်ဆိုကျွန်တော်အကောင့်ကလည်းမြတ်ထားလေဆိုလို့ရှိရင်တော့ကျွန်တော်ကဟို 2% လောက်ထိ maximum နော်အဲ့ထက်တော့မကျော်ဘူး maximum ကျွန်တော်ရဲ့ risk က 2% ကျွန်တော်ကများသောအားဖြင့် average က 1% နဲ့သွားတယ်ဒါပေမဲ့ကျွန်တော် profit လည်းတော်တော်ထွက်နေပြီဒီတစ်ချောင်းလောက်က ACC ပဲဒီတစ်ချောင်း 2% ရှင်းရင်တော့မှအကောင့်ထဲမှာ ACC ကိုမှ 10% နဲ့အထက်ကျန်သေးတယ်ဆိုလို့ရှိရင်တော့ကျွန်တော်ကအဲ့ဒီတစ်ချောင်းကိုက perfect လို့မြင်ပြီးဆိုတော့ကျွန်တော်တော့ဒီခါလေးကျရင် 2% လောက်ကို maximum ယူပြီးတော့သွားတယ်ဝင်နေပါတော့ဒါပေမဲ့အဲ့ထက်တော့ကြော်လာတော့ကျွန်တော်လုံးဝအာမပေးဘူးတချို့ရေ 3% ယူခိုင်းတဲ့သူတွေရှိရယ် 5% ယူခိုင်းအဲ့ဒါကြီးက very risky ပဲ 5% ကဘလို့မှယူလို့မရဘူး finance challenge မှာ 5% ဆိုရင် anti ဝင်မိရတယ်ဘတ်ဆိုခဏနေဆောင်ပွဲကြပါလိမ့်မယ်အဲ့လိုပဲ anti ဝင်မိရတယ်ခဏလောက် drawdown ဖြစ်လာတယ်အကောင့်ပြန်သိမ်းသွားလိမ့်မယ်အဲ့တော့ 5% ဆိုတာလုံးဝကျွန်တော်လက်မခံနိုင်အဲ့တော့ဟို 5% ပြောတဲ့သူတွေတော့ပြောတတ်ပဲကျွန်တော် 5% ဆိုတာရန် risk များလို့လုံးဝအာမပေးဘူးအဲ့တော့ကျွန်တော်က maximum risk ကို 2% အထက်မယူသေးခြင်းဘူးတို့ပါဟုတ်ကဲ့ဆရာဟုတ်ကျေးဇူးပါဆရာဆိုတော့ဒီ finance challenge နေမှာအဲဒီ finance trader တွေကိုပေါ့ဘယ်လိုပုံစံမျိုးပြန်ပြီးတော့ဒီ profit ကိုပြန်ပေးရလဲဆရာ percent ကဘယ်လိုခဲ့နေမှာပြီဟုတ်ကဲ့ဟောသူတို့ကတော့ 80-20 rule နဲ့သွားတာများတယ်ဗျဟုတ်ဟောအကုန်လုံး average ပေါ့10ခုမှာ9ခု10ခုလောက်ကတော့ 80-20 80-20 ဆိုတာ investor ကသူတို့ကုန်ပြီးရပါတော့အဲသူတို့က investor ကိုပြန်ပေးရဆိုတော့ investor နဲ့သူတို့ကုန်ပြီးပြောသူတို့ 20% ယူတယ်ကျွန်တော်တို့ factor တွေကိုအကျိုးမြတ်ရဲ့ 80% ကိုပေးရမှာဒေါ်လာ 1,000 ရမယ်ဆိုကျွန်တော်တို့ 8,000 ပေးရသူတို့ 2,000 ယူတယ်ဟုတ်ကဲ့ကျေးဇူးပါဟုတ်ကျေးဇူးပါဆရာဆိုတော့ဆရာတို့အသုံးများတဲ့ indicator တစ်ခုလောက်လဲအဲပြောပြပါအောင်ဆရာဟုတ်ဟုတ်ဟုတ်အဲကျွန်တော်ဟိုကျွန်တော်ရဲ့ဒီ legend trading academy ဆိုတဲ့ page ကို like လုပ်ထားတဲ့သူဆိုတော့သိမှာပါဟုတ်ကဲ့ဟုတ်ကဲ့ဆရာကျွန်တော်လည်းအဲ့မှာထည့်လေးရှိပါတယ်ကျွန်တော်လည်းပြောပြလေးရှိပါတယ်ကျွန်တော်ကဟိုဟိုရင်တက်ဟို trader ပေါက်စပေါ့ရတယ် trader ပေါက်စ facing net ကိုတန်းလာတယ်ပေါ့တယ်ကျွန်တော် indicator တစ်ခုလည်းသုံးတာအဲ့ဒီ indicator ကျွန်တော်ဘိုလင်ဂျာဖန်ဆိုတဲ့ indicator တစ်ခုလည်းကျွန်တော်သုံးတာအားလုံးကြားရင်ကြားဦးမှာ
ကျွန်တော်အရာတစ်ခုလည်းတော့ဒါမှမဟုတ် trading area တစ်ခုနေရတော့ဟို trading မှာတော့အဆင်မပြေပါဘူးကျွန်တော်တင်တဲ့ဟို market ပေါ် base ဖြစ်တာ price action နဲ့ market theory တော့ပြန်သုံးရပါတော့ indicator တစ်ခုနဲ့နဲ့ decision တော့အရင်ချလို့မရဟုတ်အဲ့တော့ကျွန်တော်တို့သုံးတဲ့ indicator တော့ဟိုးရင်နေရတဲ့အခုတည်းကကျွန်တော်တို့ကဟို volunteer plan တစ်ခုတည်းသုံးတာဟုတ်ဟုတ်ကဲ့ဆရာဟုတ်ကျေးဇူးပါဆရာအဲဆရာတို့ဒီ trading နယ်ပယ်မှာပေါ့ဒီနှစ်တွေအများကြီးရှင်းလင်းခဲ့တာတွေဒီဘူးသုတရဝင်မြပေးရတွေ့လဲကျေးဇူးအများကြီးတင်ပါတယ်ဆရာဆိုတော့နောက်ဆုံးအနေနဲ့ပေါ့ဒီကျွန်တော်တို့ trader တွေအတွက်အားပေးစကားလေးပြောပြပါအောင်ဆရာဟုတ်အာဟို trading မှာ trader ပေါ့နော်အဲ trader ဟုတ်ကဲ့အခုမှ trading လောကတဲ့ဝင်ပြီးတော့ trader လုပ်ချင်တဲ့သူပဲဖြစ်ဖြစ်ပေါ့နော်အခုလဲဒီတိုင်းကြောင့်မို့လို့ဆရာရဲ့ကျွန်တော်ကတော့ရောက်နေပြီဟိုလမ်းပြောင်းနေတယ်ပဲသူပဲဖြစ်ဖြစ်ဟို trading မှာလမ်းတော့မပြောင်းတော့ဘူးဒါပေမဲ့ဟို profitable ဆိုတော့ဟိုကောင်းနေတခုဒါမှမဟုတ်အခုကျွန်တော်ဆိုရယ်ခုနပြောရယ် funded trader ပေါ့နော်ဆိုတော့ဒီကိုယ့်ရဲ့ skill ရှိုံနဲ့ဒီရောက်အကျိုးမြတ်တွေရေးလဲလဲရှာနိုင်တယ်ဆိုရယ်ဒီ funded trader အနေနဲ့သွားနေတဲ့သူပဲဖြစ်ပေါ့နော်ဆိုတော့ဟိုအားလုံးကိုကျွန်တော်ပြောချင်တာ number 1ကဟိုကိုဒီ live တခုမှာပေါ့နော်ဒီဘဝတခုရယ်ရလာရင်ကျွန်တော်တို့ဒီ live တခုမှာကိုဘာဖြစ်ချင်တာလဲဆိုတော့အရင်ဆုံးသိဖို့လိုတယ်ကိုကိုကိုဘာဖြစ်ချင်လားမသိလို့ရှိရင်ကိုလည်းဖြစ်ချင်တဲ့လူဖြစ်လာမှာတော့အဲ့တော့ဟို live တစ်ခုကအမြင်နဲ့လမ်းပြောင်းနေမှာပဲအဲ့တော့အရင်ကကိုဘာဖြစ်ချင်လဲဆိုတော့သိဖို့လိုတယ်အဲ့တော့ဆရာကြီးကျွန်တော်အခုကတော့ကိုမဖြစ်ချင်တဲ့နေရာမှာလုပ်နေရတယ်ဒါပေမဲ့ကိုဖြစ်ချင်တာဒီဟာအဲ့ဒါဆိုလို့ရှိရင်ကျွန်တော်တို့ကဖြစ်ချင်တဲ့လမ်းကြောင်းရောက်အောင်ရှောက်အောင်ပါပဲမဟုတ်ဘဲနဲ့ဟိုရောက်နေတဲ့နေရာတစ်ခုသွားနေတဲ့နေရာတစ်ခုအဲ့လိုဆိုလို့ရှိရင်လည်းကိုသွားနေတဲ့နေရာကိုရောက်မှာမဟုတ်ဘူးဒီနိုင်မှာရက်နေလိမ့်မယ်အဲ့တော့ကျင်းတယ်အများသူကလူတိုင်းရဗျာချမ်းသာခြင်းနဲ့လူတိုင်းရဖြစ်ချင်တာရှိတယ်ဒါပေမဲ့တကယ်လုံနေတယ်မလုံနေဘူးဆိုတော့အကုန်လုံးအဆုံးဖြတ်ပြီးသွားအဲ့တော့ဟိုဟိုဟိုဒါဘာလို့မှပြောတာမဟုတ်ဘူးကျွန်တော်ကိုယ်တိုင်ရောကျွန်တော်တစ်ဖက်နေတယ်အတူတူပါပဲအဲ့တော့ဟိုမိတ်ဆွေနေတယ်အတူတူပါပဲအဲကျွန်တော်မနဲ့မိုးလင်းလာတာထလာအာငါကတော့ဟိုမီလီယံတစ်သိဖြစ်ချင်တာစသဖြင့်ငါကတော့ funded trader ဖြစ်ချင်တာငါကတော့မီလီယံနဲ့ချီပြီးတော့ fund manager လုပ်ချင်တာတလောက်ပတ်စံသိအောင်နဲ့ရကနေအဲရှာချင်တာ okay ဒါပေမဲ့အခုကငါလို့သွားလိုက်ပါဦးမယ်လေးဆိုပြီးမှဟိုပြီးသွားတဲ့ရက်နောက်တစ်ရက်လည်းအဲ့လိုပဲအော်မနဲ့မိုးလင်းလဲလို့ရှင်ဒါဖြစ်ချင်ဆိုအဲ့ဒါဆိုလို့ရှင်လည်းဘာမှမထူးဖြစ်ချင်တဲ့စိတ်တခုနဲ့ကဘယ်ရမှမအောင်နေမှာမဟုတ်ဖြစ်ချင်ကဖြစ်ချင်တဲ့စိတ် plus action ပေါ့နော် action နဲ့ feeling နဲ့ပါလာမှသူကအောင်မြင်လာအဲ့တော့ဟိုဟိုကျွန်တော်ပြောချင်တာခုနပြောဆိုကိုဖြစ်ချင်တဲ့အရာကိုသိအောင်ရှင်းတော့ပြီးအဲ့ဒီဟာကိုမရရအောင်သွားဘာကြီးပဲခက်ခဲနေခက်ခဲနေရအောင်ကြော်ဖြတ်ပြီးအဲ့လမ်းကြောင်းကိုမရရအောင်သွားတရက်တရက်ကတော့ကျင်းနေပါကိုအဲ့လမ်းကြောင်းပေါ်ကိုရောက်ကိုရောက်နေရမယ်ဟိုကျွန်တော်တို့လေအရင်တော့ဝန်ထမ်းလုပ်ခဲ့တယ်လက္ခဏာလုပ်ခဲ့တယ်ကိုမလုပ်ချင်တဲ့ဟိုဟိုဝန်ထမ်းမမလုပ်ချင်ဘူးအဲ့လိုအလုပ်ပြောပါဝန်ထမ်းမမလုပ်ချင်ဘူးဒါပေမဲ့အဲ့လိုအချိန်တွေမှာလဲကျွန်တော်အချိန်ကုန်မခံဘူးအလုံးအားတဲ့အချိန်တွေမှာကျွန်တော်တို့ကဆိုအိမ်မှာတော့အင်တာနက်မရှိဘူးအဲဟိုဖုန်းမှာတော့အဲ့တော့ဟို Oridu တော့ပေါ်ပြောတော့ဆို 4G 4G မှာ 3G H+ တော့တက်ရုံးမှာတော့သွားဟိုဟာလေဟိုဟာလေ fiber ထိုးပေးတယ်ဆိုတော့ရုံးမှာအားနေလို့ရှိရင်ရုံးကွန်ပျူတာမှာအဲ့ဟို training နဲ့ပတ်သက်တဲ့လေ့လာမှုဟာလေးခိုးပြီးတော့ down တာ API စာဖတ်တယ်အပြင်ကျွန်တော်ကဟိုဟိုဒီ employee လုပ်တော့ကျွန်တော်ကဒီဟိုပါဘောနော်ဒီဟိုဒီစာကြည့်ခဲ့ဘက်မှာကျွန်တော် special link နဲ့ဟိုဟိုဒီ assistant special link နဲ့လုပ်ခဲ့တာဆိုတော့ခုနကပဲကျွန်တော်တို့ခွဲကန်းနေဝင်ရအဲခွဲကန်းနေဝင်ရနဲ့အဲ့လိုပဲဟိုဟိုဗာလဲ case တစ်ခုနဲ့တစ်ခုကြာမှာနိုင်ဘက်တနိုင်အားလို့ရှိရင်ကျွန်တော်ကမနာဘူးအဲ့ချိန်မှာကျွန်တော်အဲစာဖတ်တယ်အဓိက trading ကိုဟိုကသဘာဝနာပါပြီးလို့သိရခြင်းအစားကျွန်တော်အဲ့မှာ trading ကပတ်သက်စာစာပြောနေတာဟိုကျွန်တော်တို့တရက်နဲ့တရက်လုံနေရအလုံးနဲ့ဟိုသွားနေတာလေလောလောဆယ်ကွဲရင်ကောင်းကွဲကောင်းကွဲနေလိမ့်မယ်ဒါပေမဲ့ကျွန်တော်တို့ကတင်းနေပါဘူးအဲ့လမ်းပေါ်ရှောက်နေမှာဖြစ်မှာမဟုတ်ဘဲနဲ့ဟိုတစ်ခုလည်းရှိနေရမရဘူးစိတ်ကဘာမှလုံးမရအောင် action မရှိရင်စိတ်ကအလကားပဲအဲ့တော့ action နဲ့စိတ်နဲ့တွဲမှာဟိုလမ်းကြောင်းတစ်ခုပေါ့ရောက်အဲ့တော့ဟိုခုနပြောဆို career ပြောင်းကျင်တဲ့သူပဲဖြစ်ဖြစ်အခုမှသွားနေတဲ့သူပဲဖြစ်ဖြစ် sorry ဟိုအခုမှစပြီးတော့ဒါအဲ့လိုပဲဖြစ်ပေါ့နော်လောက်ရှောက်ရှောက်တော့ရှောက်နေပြီဆရာလမ်းတော့ဘယ်လိုပဲဖြစ်ဖြစ်ကျွန်တော်တို့ကတော့ဟိုကိုဖြစ်ချင်တဲ့လမ်းကြောင်းရောက်အောင်သွားအဲ့လမ်းကြောင်းအတွက်ဘာလို့လဲဆိုတဲ့ဟာကိုစဉ်းစားမယ်အဲဒါပေမဲ့ခုနပြောဆိုစိတ်ကိုလည်းပြတ်သားအောင်လုံးဖို့လို့တယ်ဒါလောက်တော့မယ်ဆိုလို့ရှိရင်လှည့်မကြည့်နဲ့တော့တခါလဲဟိုအရှိတာတခါလဲသွားတော့အနောက်ကိုပြန်မလှည့်နဲ့အနောက်ကိုပြန်လှည့်ရဆိုတာမကောင်းဘာလို့ပြန်လှည့်လိုက်အပြန်ပြော့သွားအဲ့တော့ဖြစ်ချင်တခါလဲအရှိတာတခါလဲရောက်အောင်သွားအနောက်ကိုပြန်မလှည့်နဲ့အဲ့အကောင်းဆုံးပဲအဲ့တော့ဘယ်သူဘာပြောပြောနော်ဘယ်သူဘာပြောပြောဒီ trading နဲ့ပတ်သက်ပြီးတော့ကျွန်တော်တို့ဗမာနိုင်ငံကပိုဆိုးတယ်ကွာဒီပညာရလဲအားနေကြတယ်ဟိုလူကြီးမိဘရဆိုလို့ရှိရင်လဲနားမလဲဘူးနားလဲအောင်လဲရှင်းပြဖို့စဉ်းစားလဲနားမလဲဘူးအဲ့တော့နားမလဲအများကြီးပြောမလို့နဲ့
အဲကျွန်တော်တို့ကလိုပါတစ်ခုပဲပြောလိုက်ကျွန်တော်ကတော့ဒါလုတ်ချင်တာဒါပဲပြီးသွားပြီဘာမှမပြောဘူးအဲတော့ကျွန်တော်တို့ကလိုပြောပါလိဟိုနင်အားဘာကြီးမှမသိဘူးအဲ့တော့ဘလောက်ဆိုးတည်းအခုကမှဟိုနည်းနည်းအောင်ပြင်ကျဲတာတော့လူကြီးရနည်းနည်းတည့်ရလူရတည်နေမှာကျွန်တော်တို့ကဘူးမှမသိဘလို့ဘလောက်လာလဲဆိုရင်ကိုကိုနိုင်ကမသိဘူးအဲ့တော့မသိဘူးလို့ဒါပေမဲ့ online နေဒီလိုပဲလုတ်တာနိုင်ငံတိုင်းမှာလုတ်နေကြပဲလို့ဘာမှနိုင်ငံမှာတော့မရှိဘူးပေါ့ဒါပေမဲ့ဖြစ်အောင်တော့လုံးမှာဆိုတဲ့အဲ့မှာပြောရအောင်နော်ဟာနေဖြစ်ပါမလားအဲ့မှာဒီမှာလေဟိုဗာလေဟိုအရေးစကားကြီးပေါ့ဗျာကောလာဟာလိုက်ပါအမခွေးဖြစ်တဲ့လူများတယ်လို့ဘောပြတ်နေတဲ့လူတွေကြီးပဲဆိုသဖြင့်ပြောကြဟိုကျွန်တော်လိုပဲကြုံတဲ့လူတွေလည်းရှိပါရှိမှာပါမရှိကြတော့အကြောင်းမရှိဘူးအဲ့ကျွန်တော်တို့ကပတ်ဝန်းကျင်ကအရန်ကိုကွဲပြားနေတဲ့ခါကျတော့ဟိုဒါပေမဲ့ကျွန်တော်ခီးမဆိုင်အဲ့တော့ကျွန်တော်ကဆိုအမြဲတခွန်းပဲပြောတယ်အမေတနေ့သူတွေလောက်တာရှုံးတာဒီသူတို့ညံလို့သူတို့ကလောက်တာဒါပေမဲ့ဒါကျွန်တော်လောက်အဲ့အတွက်ကျွန်တော်ဒီအောင်မြင်အောင်လုပ်မယ်ဒါကြီးကျွန်တော်တို့အောင်မြင်ရမယ်ဆိုတော့အဲ့တော့ကျွန်တော်အဲ့လိုစိတ်ငြိမ်းလောက်လာအဲ့တော့အားလုံးကြောအားပေးခြင်းကဟိုစိတ်တစ်ခုကိုဒုံဒုံချပြီးဆုံးဖြတ်ပြီးလှည့်မကြည့်နေတော့ဘာကြီးပဲဖြစ်နေဖြစ်နေဘာပဲခက်ခဲရှိရှိရအောင်ကြောဖြစ်အဲ့လမ်းကြောင်းရအောင်လို့အဲ့ဒီအိမ်မက်တစ်ခုဖြစ်လာတဲ့အချိန်ကတော့ကိုယ့်ရဲ့အောင်မြင်တဲ့အချိန်ပဲဟုတ်ညာနေစုမြားကြီးတင်ပါရဲ့ဆရာဟုတ်ဘယ်လိုပြောမလဲအဲဆရာတို့ဆရာဒီ trader တယောက်အနေနဲ့ရွေးချယ်ခဲ့ရဆိုရင်ပို့ပြီးတော့ခက်ခဲဦးမယ်လို့ထင်တယ်ဘာလို့လဲဆိုတော့အဲဒီမြန်မာပြည်မှာကဆရာဝန်တယောက်ဆိုတာကအဲတော်ငငရတဲ့အိမ်မက်မက်ဖြစ်ကြတာများတယ်လေအဲဒီလိုလုတ်ခုတောင်စွန့်လို့ပြီးတော့ဗောဒီ trade ဒါအောင်မြင်တဲ့ trader တယောက်အဖြစ်အဲရက်တီဖို့ဟိုရွေးချယ်ခဲ့ရဆိုတော့တော်တော်ကိုစိတ်သက်ခိုင်မာခဲ့ရလဲကျွန်တော်မြင်ရပါတယ်ဆရာဟုတ်ကဲ့ပါဟုတ်ဟုတ်ကဲ့ဆရာဟုတ်အဲကျေးဇူးအများကြီးတင်ပါတယ်ဆရာဆိုတော့ကျွန်တော်တို့ဒီ community အားနေပြီးတော့မေ့ခြင်းနဲ့မေးခွန်းလေးတွေရှိရင်ကျွန်တော်တို့ခဏလောက်လေးအချိန်ပေးပြီးတော့ဖြည့်ပေးလို့ရမလားဆရာရတယ်ရတယ်ရတယ်ဟုတ်ရပါဟုတ်ကဲ့ဟုတ်ဆိုတော့ဒီမြန်ခရစ်တိုအခုလာပြီးတော့နားထောင်နေတဲ့ဒီပြည်သက်တွေတွေကပေါ့နာဆရာကိုမေးချင်တာလေးရှင်မေးလို့ရပါတယ်ဆိုတော့အဲလောစမှာတော့မြူးလောက်ထားတာတွေကတော်အများရပေါ့နော်ဆိုတော့ကျွန်တော်တို့အဲပြောချင်တဲ့သူကလက်ထောင်လိုက်လို့ရပါတယ်ဒါမှမဟုတ်ဘူးဆိုရင်လည်း general ထဲမှာစာရေးပြီးတော့မေးလို့ရပါတယ်ကျွန်တော်ကကိုစားမေးပေးပါမယ်ခင်ဗျာရပါတယ်မေးလို့ရပါတယ်ဘာမဆိုမေးချင်တာကမေးဟုတ်ပြီကျွန်တော်တော့တချို့ဖို့တက်ပါမေးချင်တဲ့သူလက်ထောင်လိုက်လို့ရပါတယ်အဲ့လိုပြနိုင်ငံသားပါဆိုလို့ရှိရင်ရောအဲ့ဒီ trading ကိုလေးလာလို့ရမှာဆိုဟုတ်နိုင်ငံသားပါဆိုရင်တော့ပိုရောင်ရအောင်မထင်တယ်အဲဒါမဲ့တခုတော့ရှိအောင်နော် trade ရဲ့နိုင်ငံသားမှာရေလို့ဘုရားကျွန်တော်နိုင်ငံမှာတော့ကျွန်တော်ဒီနိုင်ငံမှာနေပြီးလေ့လာခဲ့ရဆိုအဲ့တော့ဟိုဟိုကျွန်တော်တို့အရင်ယူဖွင့်ပြောရပါတော့နော်နိုင်ငံသားမှာရောအခုရောဒီမှာရော internet ပေါ်မှာရောကြိုက်တာလေ့လာလို့ရတယ်အဲ့တော့ဟို basics တွေကနေစပြီးတော့ဟို advanced တွေဒီတင်နေရဲ့တင်တန်းတွေလည်းရှိမယ်ဟိုနိုင်ငံသားတွေမှာလည်းရှိမယ်ဟိုစာအုပ်တွေလည်းအများကြီးပဲအများကြီးပဲဟို Google ခောက်လိုက်ဟိုဟိုခောက်လို့မဆုံးဘူးပဲအဲ့ဒီ Google ဆိုတာလည်းထွက်လာမှာအများကြီးအဲ့တော့အများကြီးရှိတဲ့ theory တွေတော့အများကြီးပေါ့နော် theory ပေါင်းများစွာရှိတယ် trading system ပေါင်းများစွာရှိတယ်ဟိုတင်တန်းပေါင်းလည်းအများကြီးရှိမှာပေါ့ဒါမဲ့ဟိုကျွန်တော်တို့ကနည်းနည်းလေးတော့တတိထားမှာအရင်ရမ်းမပြောက်ဖို့တော့လိုတယ်ဗျဘာလို့ဆိုဟိုစာအုပ်များစွာဖတ်လိုက်ပြဿနာနီးပညာပေါင်းများစွာဟိုဗာလဲ theory ပေါင်းများစွာဖြစ်သွားအောင်အဲ့တော့ဟိုဟိုကျွန်တော်သွားကျင်တာကျွန်တော်ဟိုအားပေးကျင်တာဟို recommend ပေးကျင်တာဟိုကိုသွားကျင်တဲ့လမ်းကြောင်းကို oriented ဖြစ်တဲ့ဟို course မျိုးကိုသွားတင်ဆိုကြပါသူဗျာဟိုကျွန်တော် basic ဆိုလို့ရှင်ဟိုဘယ်လိုအရာပူကောင်းလဲဆိုတော့ဟို basic နဲ့ပတ်သက်တာတော့ဟိုကျွန်တော်လည်းလေ့လာမှုပါတယ်နောက်ပြီးတော့ကျွန်တော်တင်ရတချို့တစ်ပတ်လည်းလာပြီးအဲ့ baby pit ဆိုတဲ့ website ကမဆိုးအဲ့မှာ basic တွေတော်တော်များများအင်္ဂလိပ်လိုပါဗမာလိုကတော့မရှိဘူးအဲဒါပေမဲ့တခုတော့ရှိရဟိုဟိုကျွန်တော်ရဲ့ basic ပေါ့နော်ကျွန်တော်ရဲ့ basic ဆိုတာကျွန်တော်ကတော့ရှင်းရှင်းလေးပဲကျွန်တော်ကတော့ profit oriented ဟိုပြောချင်တာဟိုကျွန်တော်သုံးနေတဲ့system oriented လို့ခေါ်မယ်ဒီဟာပဲကျွန်တော်ပတ်သက်ပြီးတော့သွားလာဟိုရှိသမျှ basic ကျွန်တော်အကုန်လေ့လာဘူးတယ်ဒါပေမဲ့ကျွန်တော်တို့လို့ကျွန်တော်အကုန်မသင်ပေးဘူးလိုတာလိုရင်ကျွန်တော်ဘာမှမသင်ပေးဘူး shortcut လို့တော့မဟုတ်ဘူးဒါပေမဲ့ trading မှာအားလုံးသိလဲ profit မရတာဆိုတာကျွန်တော်တည်သွားတာဖြစ်တဲ့ကြောင့်လို့ကျွန်တော်ဒီလိုအပ်တာပဲသိဒါပေမဲ့ကျွန်တော်ဟိုဒီ legend trading academy ဆိုတဲ့ youtube channel ရှိမယ်နောက် page ရှိမယ်ပေါ့နော်အဲ့ဒီမှာဟို basic နဲ့ပတ်သက်တဲ့ day 1 day 2ဆိုတဲ့ဟိုဗီဒီယိုနှစ်ခုရှိတယ်အဲ့မှာကျွန်တော် forest နဲ့ပတ်သက်ပြီးတော့တော်တော်လေးကို cover ဖြစ်လောက်မယ်ဆိုတော့ basic တွေလုံးဝမသိတဲ့သူတွေကစားနားထောင်လို့ရအောင်ကျွန်တော်အဲ့ဒီမှာ basic
video နှစ်ခုတင်ပေးထားတယ်အဲ့အလေးကိုကြည့်ရင်တော့ basic တော်တော်များများလေးဟိုတည်တည်တလောက်တည်တည်တည်ထိုက်တာတိမယ်လို့တော့ယုံကြည်တယ်အဲ့နောက်ပြီးတော့ဒီကျန်တာကတော့ဟိုဒီ application 3နည်းတို့ platform 3နည်းတို့စတာကျန်တာကတော့အဲ့အရာလည်းကျွန်တော် video တင်ထားအောင်မယ်ထင်ပါတယ်အဲ့ဒီလည်းကြည့်ကြည့်ပါ basic ကတော့အဲ့အရာနေစသွားအသွားပြီးလို့ရှိရင် advance ဆိုတာကဟို systemic trader ပေါ့နော် profit စရှာတော့မယ်ဆိုလို့ရှိရင်တော့ခုနကျွန်တော်ပြောလို့စိတ်တွေအရင်ကပြင်ဆင်ရမှာပေါ့ကိုကဘယ်လမ်းကြောင်းကိုရှောက်ချင်တာလဲအဲ့ဒါကိုပြင်ဆင်ပြီးတော့တခါလေးရှောက်ဘာလို့ဆိုတော့ဟိုများသောအားဖြင့်ကဟိုကျွန်တော်ရဲ့အတွေ့အကြုံအရာပေါ့နော်ကျွန်တော်တို့ secondary career အနေနဲ့ trading ကဒုတိယဝင်ဝင်လမ်းကြောင်းအနေနဲ့လာတဲ့သူအများစုကတော့ဟိုအချိန်ကာလတစ်ခုနည်းနည်းလေးကြော်ဝိုင်းသူတို့ကဆက်မလုပ်ချင်ကြတော့ဗျအဲ့ကြတော့သူတို့ကများသောအားဖြင့်တော့နောက်ပြန်လှည့်သွားပြီးတော့သူတို့ရဲ့ဟိုလုံနေတဲ့အလုပ်ကိုပဲဆက်လုပ်သွားကြတာများပါတယ်အဲ့တော့ဟိုကိုတကယ်ပါဖြစ်ချင်တယ်ဆိုတာအရင်ဆုံးသိဖို့တိုးတယ်ဆိုတော့တော့ theory ရဆရာကြီး basic ဗနာကြည့်လို့ရတယ်ဆိုခုနပြောနိုင်ငံသား website ကကြည့်လို့ရတယ်။အာကျွန်တော်ရဲ့ page နဲ့ YouTube မှာလည်းကျွန်တော်တင်တော့တင်တယ် YouTube channel ကလည်းဒီနာမည်နဲ့ပဲအဲ့မှာကျွန်တော် basic day 1 day 2ဆိုပြီးတော့မှတင်ထားတဲ့ video နှစ်ခုရှိတယ်။အဲ့ဒါလေးကိုအရင်ကြည့်ကြည့်လိုက်ပါဟုတ်။ဟို basic ဟို advanced code တွေကတော့အများကြီးပဲဗျအများကြီးပဲအဲ့ဒါတော့ဟိုကောင်းတယ်မကောင်းဘူးတော့ပြောလို့ပါဘူး။ဒါမှလည်းဟိုဒီဟာတစ်ခုကကိုယ်နဲ့ဘလောက်ဟိုဘလောက်ဒီ market ပေါ်တက်ရောက်ကြလဲဒီ theory system တခုအောင်ဒီ theory တခုအောင်တကယ်တော့ market ထဲမှာဖြစ်နေရလားအဲဒါ theory တည်တံလားဆိုတော့နည်းနည်းတော့ကိုယ့်အကူလေ့လာမှထင်တယ်ဟုတ်ဟုတ်ပြပါဆရာအဲဒီမိထားလေးချက်ထဲမှာမိထားလေးကျွန်တော်ဖတ်ပြပေးပါမယ်ဆရာဟုတ် funded program ဘယ် funded program ကမြန်မာပြည်အတွက်ပိုအဆင်ပြေတယ်လဲခင်ဗျာတဲ့မြန်မာပြည်အတွက်ကfunded program တော်တော်များများကမြန်မာပြည်အတွက်ကလောဆယ်အဆင်ပြေနေသေးတယ်ဟို restriction တိတ်မရှိဘူးအဲဒါပေမဲ့တခုတော့သတိထားရမှာ payment ကျွန်တော်မြန်မာနိုင်ငံအဓိကလောဆယ်ဟိုအခက်အခဲကြီးတခုက payment အဲတော့ payment ဘိုင်းပေါ့နော် payment ဘိုင်းမှာကဟိုဘာနဲ့ငွေလက်ခံရမလဲဘလို့စာဝေးချင်းဘလို့ငွေထုတ်ရမလဲအဓိကငွေထုတ်ရပေါ့နော်အဲတော့အဲ့ဒါတော့ဟို show finance challenge ရာသူတို့ကဒီ third party payment company ကိုသူတို့ကဈာနေခံပြီးတော့မှသူတို့ကခေါင်းရှုံးမခံဘူးပေါ့နော်အဲအဲဒီ third party company ကနေမှကျွန်တော်တို့လာစာပေးရလို့ခေါ်မှာပေါ့သူတို့ကကျွန်တော်တို့ pay out လုပ်လို့ရအဲဒီ third party company ကတော့ဘလို့စေမြန်မာနိုင်ငံကိုဟိုဘယ်လိုပြောမလဲ sanction နေနဲ့ထည့်လိုက်မယ်ဆိုထည့်ထားတယ်ပေါ့နော်ထည့်ထားရဆိုရင်တော့သူအဲဒီ third party ခံပြီးတော့မှ payment ပေးတယ်ဆိုတဲ့ challenge ကိုတော့ဘလို့စေတော့မဖြစ်နိုင်ဘူးဖြစ်မှဆိုရင်လည်းရတာဆိုရတယ်ဒါပေမဲ့ကျွန်တော်တို့မြန်မာနိုင်ငံရဲ့ ID နဲ့တော့ KYC တင်လို့မရ KYC ဆိုတာတည့်ရလို့တည်ပါပါဟို person နဲ့ identification ကိုမြန်မာနိုင်ငံရဲ့ passport နဲ့လက်မခံဘူးအဲဒီတစ်ခုတော့ရှိအခက်အခဲလေးတစ်ခုပေါ့နော်အဲ့ဒါလည်းဟိုဘလို့ပြေလည်သွားလဲဆိုတော့ဟိုတခြားနိုင်ငံရဲ့ ID တစ်ခုခုရရင်တော့ပြေလည်ပါတယ်အဲ့လိုပဲပြောရမှာအဲတစ်ခုပေါ့အဲတချို့ challenge ကကြတော့ဒါရိုက်ကို withdraw ထုတ်ပေးတာရှိတယ်အများသောအားဖြင့်သူတို့ payment ကတော့ဟိုအခု USDT USDC BTC အဲ့လိုမျိုးပေါ့နော်ဆိုတော့အဲ့ payment အနေနဲ့ထုတ်တယ်ဆိုတော့ဒါရိုက်ထုတ်လို့တော့ရမှာဟုတ်တော်များအဆင်ပြေပါလိမ့်ဟုတ်ဟုတ် Google မှာလည်းရှာကြည့်လိုက်ရင်အဲ့မှာသူတို့ထိတ်ဆုံးက၄-၅ခုကမြန်မာနိုင်ငံနဲ့အဆင်ပြေတယ်ဒါပေမဲ့ခုနက payment တွေပဲနည်းနည်းစိတ်ကမထင်ဘူးကျွန်တော်ကတော့ဒီကနေပြောလိုက်ရင်တော့ခုနကပြောလို့ရတော့ရပါမယ်သွားပြောလိုက်လို့သွားကြည့်ပြီးတော့ဘောကကိုရှောက်လောက်လိုက်လို့ရှင်ဟိုပတ်စံနေပလုံးကုန်မှာဆိုကျွန်တော်နာမည်တော့သိမှပြောအရင်ဆုံးလေ့လာကြည့်ပါဘဏ္ဍာရှင်ကတော်တော်များတော့အဆင်ပြေတယ်တပ်ပါတီ payment company တော့နည်းနည်းသတိထားပါဟုတ်ဟုတ်ကဲ့ဆရာဟုတ်အဲဆရာတင်ဆရာရဲ့တင်နေဟာတဲ့တက်မယ်ဆိုရင်ဘလောက်ကြာလဲခင်ဗျာတဲ့ပြီးတော့တစ်လလုံးလေ့ကျင့်ရမှာလားတဲ့training training ကကျွန်တော် theory ကတော့6ရက်တင်တာ theory 6ရက်တင်တယ်ပြီးလို့ရှိရင်တစ်လလေ့ကျင့်ရအနည်းဆုံးတစ်လကိုလုံးဝဒီ training session တစ်ခုတည်းဟုတ်ပဲဒီလေလေ့ကျင့်ရပါတော့အဲ့တော့ဟို history မှာပြန်လေ့ကျင့်ရတယ်နောက်ဒီ market ကြီးဖွင့်လို့ရှင် live market နဲ့ live trading ရော back testing ရောစသဖြင့်နှစ်ခုလုံးလောက်ကအဲကျွန်တော်ပြောရင်လည်းခံရပေါ့အဲ့တော့လောရင်တော့ခံပေါ့အဲအဲ့လိုမျိုးလေ့ကျင့်ရတလားလုံးကတော့တလားလုံးမှတော့မဟုတ် trading မှာဖြစ်ထွန်းခြင်းအောင်မြင်ခြင်းပတ်စံအများကြီးရှာခြင်းဟို trader လုပ်နေတယ်မှာတတ်တန်းကျွန်တော်တို့လည်းအခုလက်ထိပဲလေ့ကျင့်တော့မှအငယ်လေ့ကျင့်ဟုတ်လောရင်တော့ theory ရတော့ဗျာ theory ချက်ပြတင်တယ်practical ကတလားပေါ့ဟုတ်ဟုတ်ကဲ့ဆရာဟုတ်အဲဆရာတို့ဒီ Legend Trading Academy ကရောတဲ့ဘယ်ဖန်ထဲမှာဖြည့်ပြီးတော့အောင်ခဲ့ရလဲခင်ဗျာတဲ့ကျွန်တော်ကတော့ဖန်ထဲ Challenge ကနှစ်ခု
နှစ်ခုတော့ငါနိုင်ငံအနေထားရနှစ်ခုလောက်တည်လဲပေါ့နော်ကျွန်တော်ကရှေ့ကကိုကြီးပဲဖြစ်ရှေ့တော့အမြင်ရလုံနေတဲ့ခါကျတော့ကျွန်တော်ကတစ်ခုစဉ်နေတစ်ခုအဲ့လိုပဲဖြစ်ရအဲ့တော့ဟိုပထမကအလုံးတည်ရဒီ FDM ကိုဆိုရဟာမှာအောင်းတယ်အဲဒုတိယခါကတော့ဟိုနောက်တဲ့ challenge တစ်ခုမှာအောင်းတယ်ဟုတ်ဟိုကျွန်တော်တပည့်လည်းအဲ့လိုပဲကျွန်တော်နောက်ပဲ like ပြောဖြည့်ကြတာပေါ့နော်အဲ့တော့ကျွန်တော်တို့ကအမြင်နဲ့ဟိုအတူတူလုံးကြတာများပါတယ်အဲ့တော့ကျွန်တော်ဖြစ်လေအကုန်ဖြစ်ကြပါဘာခိုင်လဲတူတူခိုင်ဆိုင်လဲတူတူဆိုင်ပေါ့ဒါကျွန်တော်တို့ရဲ့ဟုတ်ကဲ့ဆရာတဲ့ဟုတ်သွားနေတဲ့အမ်းကြောင်းပေါ့ဟုတ်ဟုတ်ကဲ့ပါဆရာဟုတ်ဒီ funded program เนี่ยပေါ့ forest အတွက်ပဲရှိရလားတဲ့ crypto အတွက်ရောပါသလားပေါ့အားလေးလည်းမိထားပါသေးရဲ့ဆရာအဲ့ဒါက funded challenge ရှိအကုန်လုံးကလေဒီ bear market မဆို trade queen ပေးတယ်သူတို့ရဲ့ပေးထားတဲ့အကောင့်မှာပါတဲ့ market အကုန်လုံးပေး trade တယ်ပြောမယ်ဆိုရင်ညာဒီ stock တွေလည်းပါတယ်နောက်ပြီးတော့ဟိုဒီ forex currency ပဲတွေလည်းပါတယ်နောက်ပြီးတော့ index တွေလည်းပါတယ်နောက်ဟို commodity တွေလည်းပါတယ်ဗျာ metal တွေအဲသူတို့ကဒီကောင်းစင်အောက်ကပါပဲနောက်ပြီးလို့ရှိရင် future တွေတော့ပါသေးတယ်နောက်ပြီးတော့အခု crypto တွေလည်းအကုန်ပါတယ်ရှင်းစရာပဲအကုန်ပေး trade တယ်သူတို့ရဲ့အနောက်က background ကနေယူထားတဲ့ဒီ fan ပေါ့နော် LP ကနေ liquidity provider ကနေပေးတဲ့ည service သူတို့ကအကုန်ပေးလုပ်တယ်အဲဒါပေမဲ့တခုတော့တတိထားမှာဟိုတခုနဲ့တခုကတော့ spread တွေမတူဟိုဈေးအခတွေမတူ market ရဲ့ nature လေးနည်းနည်းကွဲကောင်းကွဲနိုင်တယ်အဲ့ဒါတော့ကိုယ့်ကိုလေ့ကျင့်ကြည့်မှာပဲသိမှာဆိုတော့ funded program ကတော့ဘာမှမဆိုပေး trade တယ်ဒါပေမဲ့သူတို့ရဲ့ rule တွေတော့တစ်ချက်ပြန်ဖတ်ပါဟုတ်ဆရာ so ဒီအဲ့ဒီဟာပေါ့ဆရာ application အနေနဲ့တက်တက်KYC တင်ရတာလားဒီကျွန်တော်တို့ဒီ Binance လို့ပုံစံမျိုးလားဆရာဟုတ်တယ်ဟုတ်တယ်သူတို့က KYC ကဟိုဖြေတော့မတင်ရဘူးသူတို့ online တင်ခိုင်းတယ်ဘာလို့ဆိုတော့ withdraw ထုတ်ခိုင်းမှာမဟုတ်လို့ပေါ့နော် withdraw ထုတ်ခိုင်းမှာဆိုတော့ကျွန်တော်တို့က withdraw KYC မတင်ပေးမထုတ်ဟိုပတ်စံတော့ဒီထဲမှာပဲရှိမှာဒါပေမဲ့ KYC တင်ရမယ်ဆို Binance ဆိုပဲ withdraw ဆိုတော့ဒီ passport ပေါ့နော်ကျွန်တော်တို့ passport ရှိမယ် national NRC ကတော့ Binance ကတော့ရပြောတယ်ဒါပေမဲ့ဒီဘက်မှာတော့မရသေးဘူးအဲ့တော့ဒီ passport ရမယ်။နောက် driving license အင်္ဂလိပ်လို smart card ဖြစ်သွားမယ်ဆိုအင်္ဂလိပ်လို့ပါရင်နာမည်တူရယ်ဆိုရင်ရမယ်။နောက်ပြီးတော့တခြားနိုင်ငံဟာတော့ဘာဖြစ်ဖြစ်အကုန်ရမှာ။အဲ့တော့မြန်မာနိုင်ငံအနေနဲ့ဆိုရင် passport ရမယ် driving license ရမယ်။နောက်ပြီးတော့တို့တကယ်လို့ address proof တောင်းခဲ့ရင်ဟို bank statement လို့နောက် test ကတော့ meter pay test pay အဲ့လိုတော့တင်လို့ရတယ်။မြန်မာအင်္ဂလိပ်လို့မှရမှာလို့ဆိုရင်တော့မရဘူး။ဟုတ်ကဲ့ဆရာဟုတ်အဲတရားမေးထားမိကုန်လို့ရှိပြည်ဆရာဟိုပန်းတဲ့ challenge မှာဒီ profit ထုတ်ပြီးသွားပြီဆိုရင်ねနောက်ထပ် exam ထပ်ပြီးတော့ဖြေရသလားတဲ့ဒါမှမဟုတ်ဘူးဆိုရင်ကိုယ့်ရဲ့ legend ဒီအဲ 25k ဆိုရင်အဲ့ဒီအဲ့ဒါနဲ့ပဲဆက်ပြီးတော့ profit share လုပ်ရသလားတဲ့ဩ okay ဟိုအဲ့ဒါနဲ့ပတ်သက်ပြီးတော့ကျွန်တော်တခုပြောဦးကြံခဲ့တယ်ဆာမွေးကြီးအကုန်လုံးอ่ะလေဟိုကျွန်တော်ဟိုလူတွေလည်းကျွန်တော်ပြောရဲဟိုဆာမွေးကြီးကိုအားလုံးကသိမောင်းရှင်ပလုံဝမ်းမှန်တင်တယ်မပလုံးတော့ဆောင်းမွေးကြီးကသူတို့ပြန်ပေးတာအဲ့တခုတော့ကောင်းတယ်ဟောကျွန်တော်တို့တခြားအပြင်မှာဟဲ့လား MBA သွားဖြည့်တယ်ဆိုတော့ကျွန်တော်ဆောင်းမွေးကြီးသွင်းလိုက်ပတ်စံပြန်များတော့ပြီးသွားပြီဆောင်းမွေးကြီးမှသွားပြီဆောင်းမွေးကြီးကကိုယ်ပေးလိုက်မှာဒီမှာတော့လို့မဟုတ်တော့သူတို့ကအဓိကဆောင်းမွေးကြီးကိုကောက်တယ်ဆိုတော့တကယ် skill ရှိမရှိကိုသိချင်တာလေတကယ် serious ဖြစ်မဖြစ်ကိုသိချင်တာဖြစ်သူတို့ဆောင်းမွေးကြီးကောက်ဒါပေမဲ့အဲ့ဒီဟာအောင်သွားပြီဆိုတော့ ਨੇ first withdraw profit မှာအဲ့ဆောင်းမွေးကြီးပါဖတ်ပြီးတော့တစ်ခါပေးလိုက်တာအဲ့တော့ဆောင်းမွေးကြီးကလုံးဝမစုံကိုသာကိုယ်သာ skillful trader နဲ့ professional trader ဖြစ်ခဲ့ final trader ဖြစ်ခဲ့ဆောင်းမွေးကြီးကလုံးဝမစုံပြန်ရမယ်အဲ့ကြလေမဟုတ်ရစားရပါဗျာဆောင်းမွေးကြီးကဘလောက်မှမရှိဘူးအဲ့တော့ဆောင်းမွေးကြီးကတော့ဂျင်းနေပေါ့ပြန်ရမယ်ဟုတ်နောက်ပြီးတော့အမြက်ပေါ့နော်အကျိုးမြတ်ကတော့တို့ကအရင်ကတော့ပေးမထုတ်ဘူးလေအရင်ကတော့ဘယ်နိုင်ငံမှပေးပြီးတော့တို့ကအရင်မှတည့်ပေးတာအမြက်ပဲရမှာအဲ့တော့2000ခွဲကအမြင်နဲ့ကြံခဲ့ရမှာဖြစ်တယ်2000ခွဲအထက်ကအမြက်တည်းအကုန်ထုတ်ခွင့်ရှိတယ် 80% ဟုတ်ရပြီ yes.ကျေးဇူးပါဆရာအဲနောက်တစ်ယောက်ကမေးထားတာကဒီ forest broker အနေနဲ့ပေါ့မြန်မာနိုင်ငံအတွက်ဆိုရင်ねဘယ် broker တွေကအဆင်ပြေဆုံးလဲခင်ဗျာတဲ့ဘာမှနိုင်ငံတော့အဲကျွန်တော်ဒီမြန်မာပြည်အတွက်အဆင်ပြေဆုံး broker ဆိုရင်ဘယ်ဟာကအဆင်ပြေဆုံးလဲဘယ်လိုကြားလဲဟုတ်ကဲ့ရတယ်ဟို broker လေ local ထဲမှာလေအများကြီးရှိတယ်ဒါပေမဲ့ကျွန်တော်အဲ့တော့လေပြဿနာပါလဲဆိုတော့ဟို local broker တခုအဲ့လိုမျိုးကြီးဟိုကောကောင်းတယ်လို့ recommend ပေးလိုက်လို့တခုဖြစ်သွားရင်လည်းကိုကောင်းမှရောက်လာအဲ့တော့ကျွန်တော်ကလည်းကိုကောင်ကလည်း broker မဟုတ်တဲ့အတွက်ကြောင့်ကျွန်တော်ကတော့ဘယ် broker ကောင်းတယ်မကောင်းတယ်တော့တိတ်တော့ recommend ပေးလို့တော့မရှိဘူးအပြင်လို့လည်းကျွန်တော်တိတ်ပြောလို့တော့မရှိဘူးဒါပေမဲ့ဆိုခုနကပြဿနာပေါ့အများသောတက်နေတဲ့ဟုတ်တယ်ဖြစ်ဖြစ်နေတာဟုတ်ဆိုတော့ scan နေတဲ့လူတွေလည်းရှိတယ်ပတ်ပြေးကောင်းတဲ့ကောင်တွေလည်းရှိတယ်အကောင့်တွေထည့်ခိုင်းပြီးတော့ပြုတ်သွားတဲ့ကောင်တွေလည်းပြုတ်သွားဆိုတော့ကျွန်တော်က
တစ်ခုကြောင့်တစ်ခုဖြစ်သွားမှာဖြစ်တဲ့အကြောင်းကျွန်တော်ကတော့မပြောလို့ဒါမဲ့ဟိုအားလုံးတစ်ခုတတိထားမှာဟိုဘရိုကာတစ်ခုမှာအကောင့်ဖွင့်မယ်ဆိုမားကတ်တင်းကိုခဏမိထားလိုက်ဟိုဒီဘရိုကာကိုကျွန်တော်နိုင်ငံနဲ့ကြည့်မယ်ဆိုရင်ဒီကပေးမန့်ဘယ်လိုလက်ခံသလဲဒီဘရိုကာကိုတကယ်ဟုတ်ကောင်းရလားဟိုရှုံးနေတဲ့သူတွေများလားသူတို့ပေးတဲ့ service ကရောဘာ service ကြီးလဲအဲ့တခြားကြည့်ပေါ့နော်ဒါတော့ဒီ local ဘရိုကာရွေးချယ်တဲ့နည်းပေါ့အဲ့တခုပေါ့ဒီကပေးမန့်ကိုနည်းနည်းဟိုစစ်လိုက်အောင်ရပါတယ်ဘရိုကာတော့ဗျာထွေးကြည့်မှာပဲသိမှာဒီဘရိုကာကောင်းမကောင်းဟို service ကတော့သူတို့ကတော့တခြား service တွေပေးပါဘောနော် secondary service တွေ bar service တွေကျွန်တော်ကတော့ကျွန်တော်ယူမှာဆိုကျွန်တော်တော့မယူကျွန်တော် recommend မပေးအဲ့ဒါတော့ကောင်းတယ်မကောင်းဘူးပြောနော်ကျွန်တော်က recommend မပေးဘာလို့ဆိုလူများပေးလို့ပြက်တယ်ချားတဲ့ခါရေတူဝဲရမှာလीသူတို့ကတကယ်တော်လို့ပတ်စံပေးခဲ့တာမှာရေတုံနဲ့ကျွန်တော်တို့ကဘာလို့မှာတော့ဟို trading မှာကိုကရေရှည်လောက်လောက်မှာလीအဲ့တော့ secondary ပေးလို့မရှိတော့ရင်ကျွန်တော်ကသွားပြီးတာငတ်သွားပြီးပေါ့အဲ့ဒါကြောင့်အဆင်မပြေဘူးလေအဲ့တော့ရေတူမစင်းတာပါရေရှည်ဝဲစင်းတာ secondary ကျွန်တော်ကတော့အမပေးဘူးတခုစင်ကနေပေးမှာမလို့သွားပြီးအကောင့်ဖွင့်တယ်ဆိုရင်ကမှားနေအဲ့ပြောအဲ့စင်ကနေရလည်းအများသူကအဲ့အဲ့ဟိုပြောတော့ဗော80%လောက်ကလွဲနေရများတယ်အဲ့တော့ဟိုပတ်စံမရတဲ့ပြင်ပလုံးမလုံးမယ်ဆိုရင်တော့ပိုတော့ဆိုးသေးအဲ့တော့သတိထားကြပါအဲ့တော့ overseas broker မှာတော့လည်းဟိုဗမာနိုင်ငံကိုလက်ခံတဲ့ pay broker မှာမဆိုရင်တော့အဆင်ပြေပါတယ်ဒါမဲ့ဟို payment နေတစ်ချက်စဉ်းစားပါအခုကတော့ payment နေအောင် develop ဖြစ်နေပါပြီဟိုကျွန်တော်တို့ဒီ USDT USDC နဲ့လည်း payment နေရနေပြီဆိုတော့KYC တင်လို့ရတယ်။တောင်းမေးလိုက်ပေါ့ချက်ပေါက်ပေါ့။မြန်မာနိုင်ငံ citizen အဆက်ဖြစ်တာ။ Okay အဆက်သက်ဖြစ်တယ်ဆိုရင်တော့အဲ KYC တင်ပြီးတော့ payment ကိုနည်းနည်းမေးလိုက်။ payment ဘာကြီးနဲ့ငါထုတ်လို့ရတယ်ဆိုပြီးတော့ ban wire ရေးပါဆိုမစဉ်းစားနဲ့တော့မေးလိုက်တော့ဟိုအဲ့လိုမှမဟုတ်တခြား option လား။ဒီကလူတွေကလည်းဟိုဒီ community ရဆိုရဲလူတွေကြောင့်မဟုတ်ခလား USDT USDC ဆိုရင်တော့ Okay ထုတ်လို့ရတယ်ဆိုရင်တော့အဆင်ပြေပါတယ်။ pay program မှာမဆိုကောင်းတယ်မကောင်းဘူးလို့နိုင်ငံကမှတော်တော်များများတော့ဟို spread အနေနဲ့payment အချိန်အမြန်နာနဲ့နေရပဲကွာတော့ကျွန်တော်အကုန်လုံးဒီမှာတော့အကောင်းကြပါတိတ်ပြေးလေတော့မရှိပါဘူးအရင်တော့ပြေးတယ်ခုတော့မပြေးကြတော့ဘူးခါလေးဟုတ်ဟုတ်ကဲ့ဆရာဟုတ်အဲဖန်နဲ့ချက်လိုက်ဖြစ်မယ်ဆိုရင်တဲ့ဘယ် time frame ကိုထားပြီးတော့ trade ရတယ်လေတဲ့ day 1မှာ trade ရတဲ့သူကတော့အဆင်ပြေလားဆရာတဲ့ Okay အဲ့တော့ final challenge မှာဘယ် strategy မှာမကန့်သတ်ထားဘူးဘယ် time frame မှာမကန့်သတ်ထားဘူးဒါပေမဲ့သူတို့ကတော့မကန့်သတ်ထားဘူးပြောရအောင်နော်ဒါပေမဲ့သူတို့ရဲ့ rule တွေကိုဖတ်ကြည့်လိုက်လို့ရှိရင်တို့က overnight ကိုကင်တာကိုတိတ်မကြိုက်ဘူးအဲ့တော့ overnight ကင်တာကိုမကြိုက်တာဖြစ်နေတာ position တစ်ခုစီနေ့ကူသွားလို့ရှိရင်တို့ကတိတ်မကြိုက်တော့ဘာလို့လဲဆိုတော့အဲ့ဒီနေ့ကူသွားတဲ့အချိန်မှာအလုံးလဲတိရဲ့သူလည်းတိမယ်တိချင်မှလည်းတိမယ် broker တွေမှာ gap ဖြစ်တယ် spread တွေ spread ဆိုတာဒီအဝေးသေးချောင်းသေးချာကွာရှားချက်ပေါ့အဲ့ဟာကြီးအရန်ဟတယ်ဗျအဓိက market ရက်သွားလို့ခဏလေး market ခဏလေး pause ဖြစ်သွားတဲ့အချိန်မှာဘုံတို့ကောက်ဖောက်သွားလို့ရှိရင်များသောအားဖြင့် broker တွေကဟိုကိုဈေးတန်းကိုအရှုံးခံမဲ့နေရကိုရဲ့ short loss နေရမရောက်သေးဘဲနဲ့ဟို position မှာ short loss ထိသွားတာမျိုးတွေဟို market ကဈေးကတခြားဟိုကိုကပိတ်ခံလိုက်ရတဲ့ကိုဟာအရှုံးနဲ့ပိတ်ပလိုက်တဲ့ position တွေအဲ့လိုမျိုးတွေကြုံရလိမ့်မယ်ဗျအဲ့ဒါကိုလည်း fund challenge ညာတည်ရတော့ကြောင့်တို့က overnight ဆိုလို့ရှိရင်တိတ် recommend မပေးဘူး week end နေဆိုရင်တချို့ကကင်တော့မကင်သေးခြင်းတဲ့သူတွေရှိတယ်တချို့ fund challenge ညာလေး week end ပေးမကင်တဲ့ခါတွေရှိတယ်အဲ့တော့ဘယ်တိုင်းဖိမှာအစင်ပြဲအားလုံးစိတ်ရှင်းရှင်းနဲ့profitable sorry flexion ရှင်းနဲ့ ACC ပဲသွားခြင်းနဲ့ဆိုရင်အဲ finance channel အကုန်လုံးတကယ်တမ်းတို့ရဲ့ objective တွေကကျွန်တော်ထပ်ကြည့်လိုက်မယ်ဆိုရင်တို့ဒီ day trading ကိုပဲလုပ်စီခြင်းတာဟုတ်ဒီကဆရာဟုတ်ကျေးဇူးပါဆရာအဲမိကုန်းလေးတို့တော့ထပ်မေးပါဦးဆရာရတယ်မေးနည်းမေးတာတွေတော့များနေပြီဟုတ်ဒီ dollar 25k account အောင်သွားတယ်ပေါ့အဲ့တော့မှထပ်ပြီးတော့ပေါ့အဲဒေါ်လာ5000ထက်ပြည့်တဲ့ဆိုရင်ငကူရှိနေတဲ့ဒီ2000ခွဲအကောင့်ကပြန်သိမ်းသွားတာလားခင်ဗျာတဲ့။ဟုတ်အဲအဲ့လိုမဟုတ်သူတို့ကကြတော့ဘလို့တတ်မှတ်ထားသလဲဆိုတော့ဟို total account balance တတ်မှတ်ထားတယ်။ကျွန်တော်ကဟိုဘလို့လဲဆိုတော့ဆက်တော့ကျွန်တော်ပထမ2000ခွဲအကောင့်ရှိဟုတ်တယ်နော်။အဲ့တော့ကျွန်တော်ကနောက်ထပ်တသိန်းအကောင့်ထက်ပြည့်တယ်ဆိုကျွန်တော်မှနှစ်ခု balance ပေါင်းလိုက်တသိန်း2500အဲ့ဒါဆိုသူတို့ကယာသေးတယ်အဲ့လိုပေါ့နော်ကျွန်တော်မှ2000ခွဲရှိတယ်2သိန်းခွဲအောက်သွားဖြည့်မယ်ဆိုလို့ရှိရင်လည်း2,500လောက်ပဲရှိရဆိုတော့ရသေးတယ်သူတို့ကကြတော့ balance ပဲတက်မှတ်ထားများတယ်ပေါ့သူတို့ကတော့ဟိုတော်တော်များတော့လက်ခံထားတဲ့ပမာဏဒေါ်လာ3သိန်းပေါ့နော်ဒေါ်လာ3သိန်း maximum balance ရောက်ရင်ရက်ကမှာပေါ့ပေးမဖြေတော့ဘူးဟုတ်ဆရာဟုတ်အဲ့တော့ဒေါ်လာ2000ခွဲနဲ့5000ပြောင်းချင်လို့ရှိရင်တော့ဆောင်းခွဲရောက်ထပ်ဖြည့်ရမှာအဲ့ဒါတော့ချိန်တည်အဲမဟုတ်လို့ရှိရင်လည်း scaling plan ဆိုတဲ့ဟာလေးရှိတယ်ပြောရင်ကကိုယ့်ရဲ့အကောင့်ကိုပတ်စံထည့်ပေးတာကိုကပတ်စံရှာနိုင်လို့ရှိရင်မရှာနိုင်တော့မထည့်ပေးဘူးအဲ့တော့ပတ်စံရှာနိုင်ရင်တကယ်ထည့်ပေးရလေးလတစ်ခါလေးလတစ်ခါတို့ကအနည်းငယ်
ကိုယ့်ရဲ့အကောင့်ပြန်စစ်တယ်စစ်လို့ကိုကတကယ်ကို profitable ပဲဖြစ်နေတဲ့ trader ဆိုတော့လေးလောက်တခါပတ်စံထက်တယ်ပြီအဲ့တော့သူတို့ရဲ့ rule ပုံကိုဒီပတ်စံထက်တယ်ပြီအဲ့တော့ဘယ်လောက်ကြီးထည့်ပေးလဲဆိုတော့ဟိုတချို့ fund နဲ့ channel တွေဒေါ်လာတန်တချို့ channel တွေဒေါ်လာ၄တန်းလောက်ကြီးထည့်ပေးတာမျိုးရှိရအဲ့ဒါဆိုတော့ကျွန်တော်တို့ရဲ့ tight တရလည်းဟို seven fit က fund trader ဖြစ်သွားပြီပေါ့ဗျဟုတ်ဟုတ်ကဲ့ဆရာဟုတ်အဲဒီမေးတဲ့သူတွေကပေါ့ fund နဲ့ check လိုက်ဖြစ်ရင်ね KYC တင်ထားတဲ့ဒီကျွန်တော် license နဲ့ပေါ့ bank account နာမည်နဲ့မတူရင်ရောထုတ်လို့ရသလားတဲ့ဒါမှမဟုတ်ဖ ೇನೆ ပြီးတော့ဒီ withdraw ထုတ်တဲ့အချိန်မှာပေါ့အဲဒီပြည်ပမှာရှိနေတဲ့အသေးတယောက်ရဲ့ bank account ကိုလွှဲမယ်ဆိုရင်ရော risk ကရှိနိုင်သလားတဲ့အဲဟိုအဲ့ဒါ KYC ပေါ့ဘူးဒီလေကျွန်တော်ခုနပြောသလိုပေါ့နော်ဟုတ်ကဲ့ဆရာကိုက KYC တင်တာဆရာပါဆိုကျွန်တော်ကကောင်းမြတ်ဆိုတဲ့နာမည်နဲ့ကျွန်တော် KYC တင်တယ်ဒါပေမဲ့ကျွန်တော်ကထုတ်ချင်တဲ့ဟိုဟာကြတော့လေဘာနဲ့ထုတ်ချင်တာဆိုကျွန်တော်ကဘန်ဝိုင်ယာနဲ့ထုတ်ချင်တယ်ဘန်ဝိုင်ယာဆိုတာဒီနိုင်ငံဘောက်နော်မိသားလိုက်ဟိုထိုင်းဘန်တို့စင်ကာပူဘန်တို့စသဖြင့် international ဘန်ကြီးတိုင်းနိုင်ငံတွေအကုန်လုံးမြန်မာနိုင်ငံကတွေ့ဆိုတော့အဲ့ဒီဟာကြီးနဲ့ထုတ်ချင်လို့ရှိရင်တခုတော့တတိထားလိုက်မယ်သူတို့ကနာမည်ပြန်တိုက်တယ်အဲ့တော့ကောင်းမြတ်ဒီစင်ကာပူမှာထုတ်တဲ့ဘန်လေကောင်းမြတ်ဆိုတဲ့နာမည်ဖြစ်ရလေမဟုတ်ရင်တော့တိတ်နည်းနည်းเนเน่หมูเนเน่ตลอดเล่นชิเลยอ่ะตะคู่ป่ะเนาะเออไอ้หล่มหมูกว่าดิ USDT ป่ะ USDT ตา USDT เนี่ยทุบไปแล้วทุบมั้ยဆိုရင်တော့ဟို address ရေရပြီအဲ့ဒါတော့တိုက်မဖြစ်ဘူး KYC လည်းတိုက်လို့လည်းမရဘူးဆိုတော့ဒီ crypto ဘက်ကတော့အဲ့ဒါဆိုတော့မလုပ်ဘူးအဲ bank wire နဲ့သွားမယ်ဆိုရင်တိတ်နေပေါ့နာမည်တူမရတယ်မတူရမရဘူးအဲ့လိုဆိုတော့ဘယ်လိုလုပ်ရလဲဆိုရင်ကိုကကိုယ့်ကိုယ်ရဲ့ bank account သုံးမယ်ဆိုရင်ဟို finance channel မှာ KYC တင်တဲ့ကိုယ့်ကိုယ်ဟာပဲတင်ပြန်နဲ့ဖန်ကောက်လေကိုယ့်ကိုယ်ရဲ့ဟာနေပဲချင်းမဟုတ်ဘဲနဲ့ဖန်နဲ့ channel မှာဟိုကိုယ့်နာမည်လုပ်ပြီးတော့ဟိုမှာကိုယ့်ကိုယ်နာမည်နဲ့သွားထုတ်လို့ရှင်ရပြဿနာတက်လိမ့်မယ်ဟုတ်ကဲ့ဆရာဟုတ်ကျေးဇူးအများကြီးတင်ပါတယ်ဆရာအဲဆိုတော့ကျွန်တော်တို့တွေမိကုန်မိတဲ့အစီအစဉ်ကိုလည်းရက်လိုက်ပါအောင်မယ်ဟုတ်ကဲ့ကျေးဇူးအများကြီးတင်ပါတယ်ဆရာအခုလို့အဲကျွန်တော် knowledge sharing တွေရောဒီဘူးတူတာအများကြီးဝေမျှပေးခဲ့တဲ့အတွက်အဲဒီကျွန်တော်တို့မြန်ခရစ်တိုရဲ့ community တစ်ခုလုံးကိုစားကျွန်တော်ကကျေးဇူးတင်ပါတယ်ဟုတ်ကဲ့ဟုတ်အခုလိုဟုတ်ကဲ့ပါအချိန်ပေးပြီးတော့နားထောင်တဲ့သူတွေအားလုံးလည်းကျေးဇူးတင်ပါတယ်ကျွန်တော်လည်းဒီနေ့တော်တော်လေးအကျိုးရှိတဲ့အကြောင်းလေး share ပြစ်မယ်လို့ယုံကြည်ပါတယ်အဲ့တော့အခုလိုပဲဟိုအချိန်ပေးပြီးတော့ကျွန်တော်လည်း invite လုပ်တဲ့ဒီ Nam Crypto Community တခုလို admin ရောအကုန်လုံးကျေးဇူးအများကြီးတင်ပါတယ်ဟုတ်ဟုတ်ကဲ့ပါအဲကျွန်တော်တို့ဒီဆရာနဲ့ပြောထားတဲ့ဒီ call record လေးကိုလည်းပြန်ပြီးတော့ပြင်ပေးပါမယ်အဲလွတ်သွားတဲ့သူတွေပဲဖြစ်ဖြစ်နောက်တစ်ခေါက်ပြန်ပြီးတော့နားထောင်ခြင်းတဲ့သူတွေပဲဖြစ်ဖြစ်ပြန်ပြီးတော့နားထောင်လို့ရပါတယ်။အဲနောက်ပတ်တွေမှာလည်းမတူညီတဲ့ Sunday Talkie အစီအစဉ်တွေကိုတင်ဆက်ပေးသွားပါအောင်မယ်။လာရောက်ပေးကြတဲ့သူအားလုံးကိုကျေးဇူးအများကြီးတင်ပါတယ်ခင်ဗျာ။ဘိုင်းဘိုင်ပါ။ Okay အားလုံး good night ပါ။ Good night ပါဗျာ။